နာမိတ္တများနဲ့တကွာစัจ java လာနိုင်ငံမှာရှိကြတဲ့
ပြည့်စုံစကားပြည့်စုံပြောမယ်ဆိုတော့တွေ့တဲ့ကဖြုတ်ထားတဲ့ဝိပက္ခလေးပါချက်ပြောမယ်ဆိုရင်မင်္ဂလာကိုဆောင်ကျင်းနေမင်္ဂလာဆောင်ကျင်းနေဆိုတာမင်္ဂလာကိုဆောင်ကျင်းနေဒီတဲ့သကရုံးလေးထပ်ချက်လိုက်မယ်ဆိုရင်မင်္ဂလာတရားကိုဆောင်ကျင်းနေထပ်ချက်လိုက်မယ်ဆိုရင်38ပါးသောမင်္ဂလာကိုဆောင်ကျင်းနေ38ပါးမင်္ဂလာတရားကိုကျင့်ဆောင်ကျင်းတာလို့ပဲမင်္ဂလာဆောင်ကျင်းနေလို့ပြောတာပါ38ကြံမင်္ဂလာတရားကိုကျင့်ဆောင်ခြင်းနဲ့38ကြံမင်္ဂလာတရားအတိုင်းကျင့်ကြံနေထိုင်ခြင်းနဲ့38ကြံမင်္ဂလာတရားနဲ့ပြည့်စုံခြင်းနဲ့အဲ့ဒါကိုပဲမင်္ဂလာဆောင်ခြင်းနဲ့ပြောတာပါအဲ့ဒီဒိဋ္ဌိနဲ့မိရဆန္ဒမြတ်တဲ့ပြည့်တဲ့ကြောင့်မင်္ဂလာမဆောင်ခြင်းဘူးလားအခုတော့ဆောင်ခြင်းလို့ညပြီနော်ခုနကတော့မဆောင်ခြင်းဘူးဆိုမဆောင်ခြင်းဘူးလည်းမဟုတ်ဆောင်ခြင်းလည်းမဟုတ်ဒီတိုင်းမညီနေကြတာပါမင်္ဂလာဆောင်တဲ့နေ့ဆိုတာမင်္ဂလာကိုဆောင်တဲ့နေ့မင်္ဂလာတရားကိုကျင့်ဆောင်တဲ့နေ့မင်္ဂလာတရားတိုင်းကျင့်ကြံလာချုပ်တဲ့နေ့မင်္ဂလာတရားနဲ့ပြည့်စုံတဲ့နေ့အဲ့ဒါကိုပဲမင်္ဂလာဆောင်တဲ့နေ့လို့ပြောတာပါမင်္ဂလာတရားကိုကျင့်ဆောင်တဲ့နေ့ကပါနေတယ်မင်္ဂလာဆောင်တဲ့နေ့ဒီလိုလေးအဓိပ္ပာယ်ဖွင့်ဆိုလိုက်ပြီဆိုရင်တရားနာပြီတော့တရားရဲ့အဓိပ္ပာယ်နားလည်ပြီမလားမင်္ဂလာဆောင်တဲ့နေ့ဆိုတာမင်္ဂလာတရားကိုကျင့်ဆောင်တဲ့နေ့လေဒါကြွေတရားသိလို့ဉာဏ်ပေါ်ဒီဆက်ချရင်ပြည့်စုံတယ်နော်။ဟောစာမင်္ဂလာကိုကျင့်ဆောင်တဲ့နေ့ကိုမင်္ဂလာဆောင်တဲ့နေ့ခေါ်တယ်ဆိုတော့မင်္ဂလာတရားတော့လက်ချက်ပါကတော့အလုံးသိပြီးသားပဲပေါ့နော်။သိပြီးသားပဲဆိုတော့ကောင်းတဲ့ညီညီကပြောစမ်းမှာမင်္ဂလာ38ပါ။မင်္ဂလာတရားတော့လက်ချက်ပါဆယ်နိုင်ကြည့်တတ်ပြပါ။တိမင်္ဂလာတရားမင်္ဂလာတရားဆိုတော့လူတွေချင်းကြတာကကလေးတွေပဲသင်တယ်ဒီဟာလို့ချင်းနေတာမင်္ဂလာတဲ့နမင်္ဂလာတဲ့နဆိုတော့ကလေးလေးတွေကြောင်းသားလေးတွေလူငယ်လေးတွေသွားသင်ကြတာဆိုတော့ဟိုမင်္ဂလာတော့သွားတယ်လားမင်္ဂလာတရားတဲ့နကလေးတွေနေပဲဆိုင်တယ်လူငယ်တွေနေပဲဆိုင်တယ်တို့လူကြီးတွေကမဆိုင်ဘူးလို့ချင်းနေတာပရိစ္ဆာသမုပ္ပါဒ်မှာ၄နှစ်တည်းလို့ချင်းနေတာမင်္ဂလာတော့ကြတော့အပေါ်စားလို့ချင်းနေကြကလေးတွေလောက်ပဲသိတဲ့တရားကလေးတွေလောက်ပဲကျင့်တဲ့တရားလို့ချင်းနေကြမင်္ဂလာတော့ကမြတ်စွာဘုရားခေတ္တကိုပေါ်ခဲ့တာမဟုတ်ပါဘူးခလေးလူငယ်လူငယ်လူကြီးပိဋကအားလုံးလူပိဋကနတ်ပိဋကဇမပိဋကတတဝအားလုံးအတွေ့ပေါ်ခဲ့တာခလေးတွေဒီမှာယေတိယုတ်တဲ့ဟောခဲ့တဲ့တရားလည်းမဟုတ်ပါဘူးယဟန်နာဖြစ်တဲ့အချိန်ဟောခဲ့တဲ့တရားဒီမင်္ဂလာတော့တရားကြီးကစကြဝဠာတွေတသိန်းကြီးအောင်အာမစေပြန့်နှံ့တဲ့တရားဒီတရားကကြောယဟန်နာဖြစ်ကြတဲ့ကဇမရီလူပိမရှိမတတ်နိုင်အောင်ရှိခဲ့တယ်အဲ့မဲ့ကလေးဘွားကလေးကသိတဲ့နဲ့ဆိုပြီးတော့ကလေးတွေကိုလူငယ်တွေကိုမင်္ဂလာတဲ့နဲ့မင်္ဂလာတဲ့နဲ့ဆိုပြီးတော့ပူဆတော့လူကြီးတွေကဒုနဲ့မဆိုင်ဘူးခြံသွားကြ။မင်္ဂလာတဲ့ကကလေးတွေပဲကျင့်ရမယ်တရားဟုတ်ရဲ့လား။လူကြီးတွေကကျင့်မှုမလုပ်ဘူးလား။ပူတောင်းလူကြီးတွေ။အဲ့တော့မင်္ဂလာတဲ့ဆက်ချက်ပါပြောသားမှဆိုနံပါတ်1ကအကုန်မပြောနိုင်ရင်လေးပါလေနံပါတ်1ကိုပြောကြည့်ပေါ့။ကလေးတွေကရတဲ့သားဆောင်းမှုကလေးတွေလူမိုက်ဆိုရင်ဟုတ်တယ်တော့ကမင်္ဂလာတပထမဆုံးမင်္ဂလာကလူမိုက်ကိုချမ်းမြေတဲ့မင်္ဂလာပေါ့အပါရိလို့ပြောမယ်ဆိုရင်မင်္ဂလာတကတော့ဗုဒ္ဓဘာသာမှာလည်းခြားခုရရမှာဦးဇင်းတို့စာတနာဘဝတော်ကမိမျိုးကိုယ်တော့ခေါ်တော့ပြင်းဦးမယ်ပေါ့လေပြင်းဦးလည်းကပြင်းဦးလည်းကပြောရကြတဲ့ခုမှခေတ္တခဏသွားပြီးတော့တည်ထောင်မှုလေးသွားပြီးတည်ထောင်လာအဲ့ဒီကျောင်းမှာကအဲ့ဒီကြောရရောင်းမှာကဩစတြေးလျဘုန်းကြီးကလည်းတည်ထောင်ပြီးတာအဲ့ဒါဦးဇင်းတို့ဘုမတော်တစ်ချက်ပဲခုံးပေးရတာပေါ့လေမနေ့9နာရီလောက်ကြာရင်တတိလုံးပြတစ်ချက်ပဲအာရုံစွမ်းလည်းမရှိဘူးနေစွမ်းလည်းမရှိတော့9နာရီကြာစွမ်းပေါ့အဲ့တတိလုံးပြ9နာရီဆောင်းဖို့ပြီးပြီးတော့တာအဲ့ဒါဆောင်းဖို့ပြီးတော့မြို့ထဲကလည်းဓမ္မတရားကတင်ချင်လာကတ်တာတင်ချင်လာကတ်တာတင်ချင်လာကတ်တဲ့ဒကမကြီးကဩစတြေးလျဘုန်းကြီးကမိတယ်ဒကမကြီးမင်္ဂလာတုတ်ရရင်လားအမှဒီပြောမင်္ဂလာတုတ်မရပါဘူးဗျာဘုရားဘာသာဝင်ဖြစ်နေပြီးတော့ဘာဖြစ်တော့မင်္ဂလာတုတ်မရရတာလေဘုရားဘာသာဝင်ဘုမကြီးမင်္ဂလာတုတ်ရစေပါလေအဲ့လိုကြတော့တင်ချင်ဒကမကြီးကဘာပြောလဲဆိုတော့မင်္ဂလာတုတ်တော့မရပါဘူးတဲ့ဒါပေမဲ့မင်္ဂလာတုတ်အတိုင်းကျင့်ကြံနေထိုင်ပါလေမင်္ဂလာတုတ်မ
ရှင်းနိုင်ငံရဲ့6အောင်တော့မင်္ဂလာတစ်ခုတစ်ခု3 4 5 10 15 ခုသူသိသလားကျင့်တာလည်းရှိပါဘာမှမဟုတ်သူ့ဘာသာတော်ကျင့်နေတဲ့ဟာကမင်္ဂလာတရားနဲ့ကြက်ကန်းဆောင်ထုတ်ပြီးတော့သွားတိုက်ဆိုင်နေတာပဲဖြစ်ပါဘူးမင်္ဂလာတရားသုံးသက်ရှင်ပါဆိုတာကိုဘာဒီဘာဒီဆိုတာအတိအကျအကုန်လုံးလွတ်ရစာမှာဟောပဲမင်္ဂလာတွေတော့ကျန်သေးတယ်ကျင့်အောင်မှာပဲမင်္ဂလာတွေတရားတွေတော့လူသေးတယ်အထုပ်မှနေရှိနိုင်တာဒါမှ38ချမ်းမင်္ဂလာကုန်လုံးပြည့်စုံသွားမှာပေါ့မနေ့ကလည်းလူစစ်စုအစိုးရဖြူကြီးနဲ့တေယောဆောင်ကလေးကြီးစုံတဲ့တန်ဃာတို့ရဲ့မင်္ဂလာဆွမ်းကျွေးမှာတရားဟောနေတာမင်္ဂလာကြောင့်မှဟောတဲ့တရားဆိုတော့မင်္ဂလာဆောင်တဲ့နေ့ဆိုပြီးတော့ကောင်းဆက်တင်လိုက်တာပေါ့လေမင်္ဂလာဆောင်တဲ့လက်ခံဆိုပြီးတော့မင်္ဂလာဆောင်တဲ့နေ့အဲ့ဒီမှာမင်္ဂလာတရားတွေပြောကြကြမှာဆိုတော့ဟိုဆိုတော့ကတရားဖြတ်ထုတ်လိုက်ဒီနေ့တိကတရားဖြတ်ထုတ်လိုက်နဲ့ပေါင်းလိုက်မှမင်္ဂလာက3ဘောလောက်မရသုံးလက်ရှိပြမင်္ဂလာတော့ကြားမှုနေတာပဲနားလိုက်မှဒါပဲပြောစမ်းမှဆိုရင်မပြောတတ်တော့ခုဒီတရားနာမိတာရောပိဿကကောင်းတဲ့ကြည့်ကြည့်ရပေါင်းလိုက်ရင်ပြည့်မယ်ချင်ပါရဲ့သုံးလက်ရှိပါအဲ့ဒါမင်္ဂလာတို့ကရအောင်ကြည့်ရမှာနော်ရအောင်ကြည့်ကြတော့မနေ့ရက်ကမျက်နှာသိပြီဆိုတာနဲ့ဘုရားဘုရားကြောင့်တော့ရှိဘုရားရှိမှပဲဖြစ်ဖြစ်လမ်းလေးဈေးညာလေးရှောက်နေရင်ပဲဈေးညာရှောက်နေတဲ့ပဲဖြစ်ဖြစ်မင်္ဂလာတို့အများဆုံးတစ်ခါတော့လုပ်နေတယ်ပြင်ပြီးတော့မှပါဠိလေးရင်းနဲ့ပါဠိရဲ့ဘာလို့အထိတ်ကလေးပါသိချစဉ်းစားပြီးတော့ရှင်းဖို့ပါဠိကြီးတွေရုပ်ပြီးတော့လည်းပါဠိကလုံးကြီးရဲ့ဘာလို့အထိတ်ကလေးပါကြမ်းကြမ်းလေးစဉ်းစားပြီးတော့ဒီမင်္ဂလာလေးတွေပြည့်စုံအောင်ပါနေပြီဒီနေ့တနေ့တော့ဒီမင်္ဂလာလေးတွေပြည့်စုံအောင်ပါနေထိုင်သွားပြီ38ပါလို့မဟုတ်တော့ဘာဆွမ်းနိုင်တယ်များပြည့်စုံအောင်နေမယ်လို့နောက်တော့လည်းရပါနေ့တနေ့ရဲ့အစမှာမင်္ဂလာတော်လေးရုပ်ပြီးတော့တနေ့တာမှာကျမ်းမဲ့မင်္ဂလာတရားလေးတွေဆင်ခြင်ဆန်းသလိုက်မယ်ဆိုရင်တနေ့တာမှာမင်္ဂလာတရားတွေကျင့်သုံးဖြစ်မသွားဘူးလားကျင့်သုံးဖို့ထောက်ပြချသွားတာမင်းနဲ့ဆိုတော့မင်္ဂလာတော်လေးကျွေးရတော့လည်းမင်္ဂလာရှိမှာပါဘူးလားနာမည်ဘုရားမင်္ဂလာတော်ဆိုမှတော့မင်္ဂလာရှိသီးတာပေါ့မင်္ဂလာရှိတယ်မင်္ဂလာရှိတယ်ဆိုတဲ့သကလုံးဘုရားအဲ့ဒီမင်္ဂလာတော်ကမင်္ဂလာဆက်သကလုံးကိုယူသုံးလို့ရတာပါအဲ့တော့မင်္ဂလာတော်ကနောက်တည်းတရားမူဒီရားဝဲလာပြလို့ရှိရင်တရားဝဲပြတဲ့နေရာကြီးမင်္ဂလာတုဆိုခဲ့မှာဖြစ်တယ်။မင်္ဂလာတုမရဒီတရားမူဒီမှာမဟုတ်ပါဘူး။ဘယ်တရားဝဲပြတဲ့လို့ဆိုမင်္ဂလာတုမရတဲ့ဒကာဒကာမတွေပြတဲ့နေရာကတော့လုံးဝမဟုတ်ပဲနေမှာဖြစ်တယ်။မင်္ဂလာတုလည်းဘုရားဘာသာဝင်နိုင်ရှာကိုရရမယ်။မေတ္တာတုလည်းဘုရားဘာသာဝင်နိုင်ရှာကိုရရမယ်။ပါဠိရရလည်းမကောင်းဘူး။ပါဠိကလည်းမလိုဘူးလို့တိတ်နဲ့ထက်တဲ့ဆရာမကြီးညံ့နေအောင်သိထားရမယ်။သိရလည်းမပြီးသေးဘူး။ကျင့်ကြံကြိုးကိုအားထုတ်ရမယ်။ဒီနေ့မင်္ဂလာဆောင်တဲ့နေ့ဆိုတဲ့တရားကြီးဟောမိတာမမှားတော့ပါဘူးနော်။ဒါဆိုမိကြီးရရမှာမရတာ။အဲ့ဒါမနေ့ကလည်းမင်္ဂလာဆောင်တဲ့နေ့ဆိုပြီးတော့ပြောကြတယ်ဒီနေ့ညလည်းမင်္ဂလာဆောင်တဲ့နေ့ပဲပေါ့။ဘုမကပြုပညာရှင်လည်းဆိုတယ်ပေါ့။ဒီမှာကျတော့ပိဿအရှင်ကြီးဆိုတော့အများလဲသိခင်တဲ့တရားပဲဒီ။ဘုမရတဲ့နိုင်တော့ပြောကြတယ်ဒီမှာတော့ဘလောက်ဖြစ်မှန်းသိ။ဒီမှာလည်းတနိုင်ပဲပေါ်တာကောင်းနေချင်ပါလား။တပင်္ဂလာတော့ပြောပြီးကြီးတာပေါ့နော်။အများကြီးဟောမိတယ်ပေါ့။မင်္ဂလာဆောင်နေဆိုတာမင်္ဂလာကိုဆောင်တာ။နောက်တနည်းအဓိပ္ပာယ်ကလည်းမင်္ဂလာကဆောင်တာ။မင်္ဂလာကိုဆောင်တဲ့ဆရာကလူကမင်္ဂလာကိုဆောင်တာ။လူကမင်္ဂလာတရားကိုကျင့်ဆောင်တာ။လူကမင်္ဂလာတရားအတိုင်းနေထိုင်တာ။မင်္ဂလာကဆောင်တယ်ဆိုတာကမင်္ဂလာကအဲ့ဒီမင်္ဂလာတရားကျင့်တဲ့ပုဂ္ဂိုလ်ကိုပို့ဆောင်ပေးတာ။ကောင်းမြတ်တဲ့ကောင်းကျိုးချမ်းသာတွေစီပို့ဆောင်ပေးတယ်။အစစ်တမ်းမြင့်တဲ့ဘဝအနေထားတဲ့စီကိုပို့ဆောင်ပေးတယ်။နဘဝကံရန်သူကြီးတို့နိဗ္ဗာန်ဆန္ဒတို့အဲ့ဒါတွေနှာချလိုက်ပြီပေါ့အဲ့ဒီကိုလည်းပို့ဆောင်ပေးမှာပါပဲမင်္ဂလာတရားတွေတိုင်းကျင့်နေဆိုရင်အဲ့ဒီကိုကျင့်နေတဲ့မင်္ဂလာတရားတွေကကိုယ့်ကိုနိဗ္ဗာန်ဆန္ဒတိအောင်ပို့ဆောင်ပေးမှာမင်္ဂလာကိုကိုယ်ကဆောင်မှမင်္ဂလာကကိုယ့်ကိုဆောင်မှမင်္ဂလာဆောင်တဲ့အတွက်နှမျိုးနားလဲပါတယ်နော်မင်္ဂလာကဆောင်ဖို့ရည်ကြီးတာလားမင်္ဂလာကိုဆောင်ဖို့ရည်ကြီးတာလားကိုယ်ကမင်္ဂလာကိုဆောင်မှုရည်ကြီးတယ်ကိုကမင်္ဂလာကိုဆောင်လိုက်မင်္ဂလာကကိုယ်ကိုဆောင်သွားမှာပဲအထက်တန်းနေရာဌာနတွေစီကိုယ်ဆောင်ပြီးတော့မှာအဲ့ဒါကိုကမင်္ဂလာကိုဆောင်မှုပဲရည်ကြီးဆောင်မယ်ဆိုတော့မင်္ဂလာတွေကဘာမှမသိရင်ဘယ်လိုမှဆောင်လို့မရပြီးတော့မင်္ဂလာတွေကကြက်ကိုကြည့်ရမှာကိုယ်ရန်မင်္ဂလာဒေါ်ရတခင်ဆက်ပြီးတော့ကြက်ရှင်နေပါမြတ်စွာဘုရားဟောဆစ်ဆစ်ပါဠိကဘုရားဆရာလဲဆိုတော့အတိဝနာဆပါဠိနာစာရဆိုရှိရတာဒီမကြက်တိုင်းသိရင်အတိဝနာစဘာနာနာကတိစပြီးတော့ကျက်ပေါ့ဆက်တခါထားပဲရှိပါတယ်
အဲ့တော့အဲ့ဒီမြန်မာနေရာလေးတွေကိုတပတ်ကိုမင်းနေစီနေနေစီလုပ်ကြည့်တာပေါ့။ဥပမာ၈ပါးလို့မတူဘူးပေါ့နော်။တပတ်တရရဲ့ချိန်တွေပြီးသလောက်ပေါ့။ပထမဆုံးမြန်မာနေရာကဘာနေလဲ။အာဂိမနသဘာလနာအာဂိမနသဟုတ်နော်။တော်တော်များများကအာဂိမနသဘာလနာနဲ့ပဲဖတ်နေကြတာ။တေကြီးစာကိုဒီချက်ပြန်ဖတ်ကြည့်ပါ။အာရေးချမပါဘူး။เทวนาสรังมีเวราป้องเตนะอะสรบะป้องเตนะมีเวราโกอะเทวนาสาปารานะญาติโยมจะได้เข้าใจได้นะลุไม้โกบะป้องนะเงินล่ะฉะนั้นลุไม้สรก็บะรู้ปุคคุขอล่ะญาติโยมเนี่ยก็ญาติโยมเนี่ยชื่อก็เอาแต่ขอไล่กันเนาะอะเทวนาสาปารานะมันติตันเนสเทวนาဥသာသာဥဇနေယံဣတံင်္ဂလမုတ္တမံဓမ္မသုခန္တာဘော။အနာတ္တတိနံသတိထားဖို့ပြောမယ်ဆိုတော့အာတိဝနာသာလည်းဘုအာတိဝနာသာပန္တိတာနိဉ္စာနဲ့ဆိုရဆိုရတယ်။ပန္တိတာနိဉ္စာတဲ့ပါဠိစာပေမှာဝိသန္နလောဘပတံလုံးဝမရှိဘူး။ဥသာသာဥဇနေယံဣတံင်္ဂလမုတ္တမံနဲ့ဆိုရတယ်။ဣတံင်္ဂလမုတ္တမံဘုပါဘူး။ဣတံင်္ဂလမုတ္တမံသူဝိတုအာယိဣဇရေအတံပဲဖတ်ရမှာ။အဲ့ဘာလာလူမိုက်ဆိုတော့ဘယ်လိုလိုကိုလူမိုက်ခေါ်တာခုတတိယနာမည်တဲ့ကလူမိုက်တိုင်းတိုင်းမှာလူလူမိုက်တိုင်းမှာလူမိုက်တိုင်းမှာလားလူတိုင်းမှာမိုက်တိုင်းမှာတဲ့ကတိုင်းမှာလိုက်မိုက်တဲ့ကမိုက်လိုက်ဆိုတော့လူတိုင်းမှာမိုက်ပေါ့မိုက်တဲ့ကမိုက်တိုင်းမှာတဲ့ကတိုင်းမှာဆိုတော့လူမိုက်တိုင်းမှာပေါ့ကိုယ်ကကိုလူမိုက်မဟုတ်ပါဘူးလို့အာမခံရဲ့ရှိရတယ်။အခုနောက်တော့ပြန်မှာလေဆိုခုကြတော့မရှိပါဘူးဖြစ်သွားတယ်။လူမိုက်ဆိုတာဘယ်လိုပုဂ္ဂိုလ်ကိုလူမိုက်ခေါ်တယ်လဲဆိုတာသိရင်ကိုဟာအချိန်မီလူမိုက်ခြင်းနဲ့ဝန်နိုင်တယ်ဆိုတာသိနိုင်ပါလား။လူတွေထင်တတ်ကလူမိုက်ခြင်းအရက်တော့ခရင်ကျက်တိုင်းဒါနကလဲပြီးတော့အော်ဟစ်ဆဲဆိုနေမှခုဆိုလူရဲ့တိုက်ခိုက်တပ်ဖြတ်နေမှလူမိုက်ကိုချင်းနေကြတာမကောင်းတဲ့အလုပ်လုပ်ပြီးမကောင်းတဲ့အပြောပြောတယ်မကောင်းတဲ့အကြံကြံတဲ့သူကိုထူမိုင်းကာယကံမကောင်းတဲ့သူကိုစီကံမကောင်းတဲ့သူမနောကံမကောင်းတဲ့သူကိုထူမိုင်းလို့ခေါ်ပါတယ်မလုပ်တဲ့မလုပ်ထိုက်တဲ့အလုပ်ကိုလုပ်မိတယ်ဆိုရင်အဲ့ဒီအခိုက်အတန့်မှာထူမိုင်းတယ်အကြံဉာဏ်နဲ့လည်းမြတ်စွာဘုရားမိန့်ကြားတဲ့ဟောတာကတော့ကာယတိစရိုက်သုံးပါးကျုလနဲ့ပုဂ္ဂိုလ်ဝစီတုစရိုက်လေးပါးကျုလနဲ့ပုဂ္ဂိုလ်မနောတုစရိုက်သုံးပါးကျုလနဲ့ပုဂ္ဂိုလ်ကာယကံဝတိကံမနောကံအဲ့ဒီမကောင်းတဲ့သူကိုလူမိုက်ခေါ်တာ။ကာယကိစ္စသုံးပါးဆိုတာကဘာလဲလို့။ဒီကာယကိစ္စသုံးပါးကြီး။တချို့တရားဘာဝတွေတရားငမတိကဥစဉ်တို့တခြားဥစဉ်တို့ဟိုပရိစ္ဆာသမုပ္ပါဒ်တို့ဝိပဿနာရှင်းရှင်းကြီးတို့မဟုတ်ဟောတာမဟုတ်ဘူးဆိုရင်တရားကပေါ်လိုက်တယ်တရားကပေါ်တယ်အတိုင်ငယ်လေးတို့လည်းတရားကပေါ်လိုက်တာနဲ့အပြစ်ပြောကြတယ်ကဲရတယ်ငယ်တဲ့လူပဲဟောကြီးတဲ့လူပဲဟောကုသတော်မြတ်စွာဘုရားခေါ်တဲ့တရားကိုပဲဉာဏ်ဟောတာမြတ်စွာဘုရားခေါ်ကြားထားတဲ့တရားမှာပေါ်တယ်ဆိုတာလုံးဝမရှိဘူးတက္ကမကြီးတက္ကကပြောတယ်ဆရာတော်တစ်ပါးကဒါလာသနတက္ကကမတွေကငါးပါးသီလကြောင့်ပဲခေါ်တော့တရားကပေါ်တယ်သူကငါးပါးသီလလုံးလားမေးလိုက်လို့ရှိရင်တော့လုံးလည်းလို့ပြောနိုင်မှာပါအဘာကိလေသာပေါ်လာသေးလားပေါ်ပြတဲ့တရားမျက်စောင်ပြန်ဟောတဲ့တရားတစ်ခုမှမရှိပါဘူးကိုယ်စိတ်ကကပေါ်ပြနေရင်တော့တရားကလည်းပေါ်ပြပါဘူးကိုယ်စိတ်ကပေါ်နေရင်တရားကပေါ်ပါဘူးတရားပေါ်မှာကိုယ်ကပေါ်ပေါ်လေးပဲသဘောပေါက်ရင်တရားကလည်းပေါ်သွားမှာမျက်စောင်ပြန်ဟောတဲ့တရားတစ်သက်ကတော့ပေါ်မပေါ်တာတစ်ခုမှမရှိဘူးပေါ်တာတစ်ခုမှမရှိဘူးကိုယ်လုံးလေးနဲ့တရားရဲ့ခြင်းကိုယ်ကပေါ်ပေါ်လေးပဲသဘောပေါက်တာတရားကပေါ်တယ်ဖြစ်သွားယုတ်ကိလန်ဒီရှစ်ပြက်ဒီညံ့ညံ့ကိုတည်ပြီးတော့ခုလူမိုက်ကာယတိစရိုက်သုံးပါးပါလဲပြီးတော့အရှုပ်ဝိပဿနာတွေလာရှုနေတာရှစ်ပြက်မြင်နေတာဗဇ္ဇာပြောတာလုံနေလိုက်တော့ကာယတိစရိုက်ကြီးတာဆရာရှင်လည်းတတ်ထလိုက်တာခိုးဆရာရှင်လည်းခိုးထလိုက်တာကာမဂုဏ်မှားရတဲ့ဆရာလည်းမှားထလိုက်တာလေးတိုင်ရှိတော့လည်းလေးလိုက်တာသူများရဲ့ချစ်သူချင်းချင်းကွဲပြားနေတဲ့ဇာတ်မျိုးတရားနဲ့တရားထင်ထင်လွဲမှားနေတဲ့ဇာတ်မျိုးကြတော့လည်းပြိုထလိုက်တာ
ကျန်ရတဲ့တိုင်ရဲရဲဆက်ဆက်လေးမျိုးထွက်လိုက်တာအကျိုးမရှိရင်မျက်တာတာမရှိရင်အပေါ်အပြက်စကားကြီးအတင်းအချင်းစကားကြီးလည်းမျိုးထွက်လိုက်တာသူနာသူများပြည်စီလည်းမတော်ပြရားကိုကျန်စီနေတာပဲသူများကိုညင်းသေးဖို့လည်းကျန်စီနေတာပဲအတွေ့အကြုံအယူဆအမှားတွေလည်းလက်ခံထားတာပဲဒါဒုစရိုက်7ပါးကိုမြန်မာလူကြီးပြောတော်တာပေါ့အဲ့လိုဆိုတော့ဘဝတော်ကလည်းဝိပဿနာဉာဏ်ကအစ်စ်ပေါ်ဖြစ်နေမှာပေါ့ဝိပဿနာဆရာကယုတ်တဲ့ပြုတ်ကိုမြန်မာရှိရတော့မှန်ပါတယ်ဒါပေမဲ့ဒီတရားကြီးပြည့်ပြည့်ရရကြတော့ဝိပဿနာကလည်းလုပ်နေနေရတယ်ဝိပဿနာတစ်ဖက်ကလုပ်နေမှရတစ်ဖက်ကလည်းအခုတို့ဒုစရိုက်တွေလုံချင်တိုင်းလုပ်နေမှာဆိုရင်ရှိပါတယ်ဆူကြီးသားကအားထုတ်နေတာပဲဒါပေမဲ့လို့တရားထိုင်နေဖြုတ်ပြီးဆိုရမယ်ပြောလိုက်တဲ့စကားအတင်းချင်းနေပြီဒါကခုနကလည်းတစ်ဆက်သူမှမေးမရလို့စကားကဆက်ဆက်သွားတာနော်တရားကဘယ်လိုဟောမယ်လို့တိကျစကားလုံးတိကျရင်စဉ်းစားခဏမရှိဘူးတရားနာတဲ့တစ်ခါကတုံ့ပြန်တဲ့စကားပေါ်ခြေခံပြီးတော့ပဲခေါ်တော့ရအောင်ဘာမှတုံ့ပြန်ချက်မရှိတော့အာတိဝနဆဘာလာနဲ့တညာမသိဘူးနော်မင်္ဂလာဟောပေးမှာမင်္ဂလာသုတ်ကိုအာတိဝနသဘာလနာမင်္ဂလာဒီပြည့်နေကို56ခုမင်္ဂလာတော်ဘာဓမ္မကို56ခု56နာရီစာဟောပေးရအောင်ပါဒီနေ့ကတော့အဲ့လိုဟောပါမယ်နည်းနည်းစီနည်းနည်းစီတို့ယူစိတ်ယူပါမယ်ကာယကျစရိုက်တုံးမှာဆိုတာခုနမြန်မာလူပြောတဲ့အချက်ပါတော့ပါပြီသူများတတ်တာသူများပစ္စည်းခိုးတာကာမဂုဏ်မှားယွင်းတာငါးပါးတိရတဲ့ကဘာဏတိအာရိဏကာမီဟုဓမ္မကာယကျစရိုက်တုံးမှာခေါ်တာပါအဲ့ဒီလိုလုပ်နေတဲ့ပုဂ္ဂိုလ်ဟာလူမိုက်ပဲ။လူမိုက်ပဲဆိုတော့ယောဂီတယောက်ကနေထိုင်နေတဲ့ဆန္ဒမှာဆို။အခုဒီမှာတရားနာတာခဏခိုက်ပါလိမ့်ပစ္စုပ္ပန်ကြကြမြန်မာစကိုတရားနာနေကြတယ်။တရားနာနေတယ်ဆိုတော့သူတော်ကောင်းလုပ်နေတယ်လားသူတော်ကောင်းလုပ်နေတယ်။သူတော်ကောင်းလုပ်နေတယ်ဆိုတော့လူမိုက်လားလူလိမ့်မှာလား။တရားနာဆိုင်ပြီးတော့နာနေတယ်။နာနေရင်လည်းလက်မောင်းချင်းကြိုက်တော့ဖြတ်ခနိုင်ချင်းချမ်းတယ်အဲ့ဒီချင်းကပြချက်ကလေးရတဲ့အချိန်မှာလူပိုင်လိုက်နေမှာလူမိုင်းတရားပွဲမှာတရားနာနေရတဲ့လက်ကလူမိုင်းမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ကိုယ်နဲ့မလုပ်တဲ့ပြလုပ်တဲ့လက်ကိုလုပ်လိုက်တာနဲ့တွေ့နေအဲ့ဒီအခိုက်အတန့်မှာလူမိုင်းဖြစ်သွားတာတရားရည်ရသူချင်းနဲ့သူအားထုတ်မရဲ့ဝိပဿနာလုပ်ပြီးလည်းအားထုတ်မရဲ့ကိုယ်လုပ်နေတဲ့သဘောပညာအလုံးနဲ့ပတ်သက်ပြီးတော့စိတ်ရည်နဲ့ညီပြီးတော့တင်းနေဆိုရင်လူမိုင်းလိုက်နေမှာဝိပဿနာလုပ်တာလုပ်ကြရအောင်နော်။ဟောဘောပကလည်းပြီးတော့ချက်မပြောတော့ပါဘူးနော်။တော့ကြောင့်ဥပမာပြရအားနာဆိုင်ကြီး။အဲ့တော့လူမိုက်လေးကိုလည်းမတော့အောင်ရင်ကြည့်ပြောလို့မရဘူးလား။သိစိတ်ပြောရတာ။ဘုဒ္ဓဆင်းတဲ့မှာဒင်းကျင်ချက်တွေလူမိုက်ဆိုတာလည်းတယောက်မှမရှိဘူး။ဒင်းကျင်ချက်တွေလူလိမ္မာဆိုတာလည်းတယောက်မှမရှိဘူး။လုံးဝသူတော်ကောင်းဆိုတာလည်းတယောက်မှမရှိဘူး။လုံးဝသူယုံမှဆိုတာလည်းတယောက်မှမရှိဘူး။သူရောက်မှာလို့လုပ်တဲ့အခက်တန်လေးမှာသူရောက်မှာပဲသူတော်ကောင်းလို့လုပ်တဲ့အခက်တန်လေးမှာသူတော်ကောင်းပဲဒေါ်သာတင်ကြီးကဘုံနိုင်ကြီးပေါက်ပွဲပြီးတော့သူများကိုဆဲဆူချိန်မောင်းနေဆိုတော့သူတော်ကောင်းလို့လာသူရောက်မှာဒါပေမဲ့တခြားချိန်မှာသူတော်ကောင်းဖြစ်ပေမဲ့အဲ့ဒီဒေါ်သာရဲ့အလိုကိုလိုက်ပြီးတော့ဆဲဆူချိန်မောင်းဘုံနိုင်ကြီးပေါက်ပွဲတာကိုလုပ်လိုက်တဲ့ဆင်အဲ့ဒီအခက်တန်မှာတော့အများကသူတော်ကောင်းလို့သတ်မှတ်ထားတဲ့ပုဂ္ဂိုလ်တွေအဲ့ဒီအခက်တန်မှာဘာပုဂ္ဂိုလ်ဖြစ်သွားတာဒုမဖြစ်လာတာဘာခုမင်္ဂလာတက်မှာလာတဲ့ဘာလာမာရိတာစကုနဲ့ကြည့်မယ်ဆိုရင်တော့ဘာလာဖြစ်သွားတာအဲ့တော့မြတ်စွာဘုရားဖွင့်ဆိုတဲ့လေအခြေခံအသေးလေးမှတ်ထားဖို့ဘာလာဆိုတာမကောင်းတဲ့အလုပ်လုပ်တဲ့လူမကောင်းတဲ့အပြောပြောတဲ့လူမကောင်းတဲ့အကျင့်ကျင့်တဲ့လူဒါဒုစရိုက်7ပါးမှရင်မဟုတ်ပါဘူးမလုပ်တဲ့ပြဿနာတွေလက်ဆောင်မှုတွေများဟိုဘာနာတိအာရဏကံတွေပါမမပါပါဒီမိုက်လေးအဲ့ဒါမကောင်းတဲ့အလုပ်မကောင်းတဲ့အပြောမကောင်းတဲ့အကြံတွေဆိုတာကလည်းအများကြီးရှိတာဆိုတော့အဲ့ဒီထက်ကနမလေးတစ်ခုပြောမယ်ဆိုရင်ဒါမကောင်းတဲ့အလုပ်မကောင်းတဲ့အပြောမကောင်းတဲ့အကြံဆိုတဲ့ကောင်းစီအောက်ကကောင်းစိတ်ငယ်ကလေးတွေကတော့ထောင်းနဲ့တောင်းနဲ့သိမ့်နဲ့သန်းနဲ့ဂတိကရာချီပြီးတော့ရှိနိုင်တာအဲ့ဒီထက်ကတစ်ခုပြောမယ်ဆိုရင်သူတစ်ပါးရဲ့တဖန်သားရဲ့ကိုယ်ပိုင်အခွင့်အရေးကိုပြိမ့်ပင်ဟန်တာတဲ့ဟာလူမိုက်ပဲဒါခုနမကောင်းတဲ့လူမကောင်းတဲ့ပြောမကောင်းတဲ့အကြံလို့လည်းအရင်မပြောရဘူးလေအဲ့ဒီထက်ကရုပ်ဘွဲ့တစ်ခုအနေနဲ့ပြောလိုက်တာပဲတဖက်သားရဲ့ကိုယ်ပိုင်အခွင့်အရေးကိုပိတ်ပင်ဟန်တာတဲ့လူဟာလူမိုက်တယ်အဲ့ဒီလိုပုံပုံမျိုးသူတို့ရဲ့အခွင့်အရေးကိုပိတ်ပင်ဟန်တာတဲ့သူနဲ့အတူတူနေရရင်ဘယ်လောက်စိတ်ဆင်းရဲမှုကောင်းတာလဲဇတိမောင်နှံချင်းချင်းနဲ့ကြည့်ပေါ့ဇတိကခင်မောင်ကိုခင်မောင်ကဇတိကိုကိုယ်ပိုင်အခွင့်အရေးတွေနိုင်ပြီးတော့ပိတ်ပင်ဟန်တာဆိုတော့အမြင်ထွက်တော့မယ်
ဘဝစားဘဝဖြစ်ဖြစ်ဇေဝထုတ်ဘဝဖြစ်ဖြစ်သွားတော့မယ်အဲ့ဒါဇနီးတွေကအစိမ်းရောင်လေးပွက်ထားတယ်ခင်မတွေကအပြာရောင်လေးပွက်ထားတယ်အဲ့ဒါဇနီးတွေကဟိုကျမအစိမ်းထားတာရှင်လဲစိတ်မဲ့ဝဲမပြာချင်းချင်းချွတ်အစိမ်းမဲ့ဝဲဆိုရင်တဖနာရဲ့ခွေခွင့်ပြုရလားပြိမ့်မယ်ဟန်တာသူအပြာရောင်လေးကျဲအပြာရောင်ဝဲလိမ့်မှာပေါ့ဘာလို့ကိုအစိမ်းဝဲနဲ့လိုက်ပြီးတော့အစိမ်းဝဲခံရမှာလဲကိုပန်းရောင်ဝဲနဲ့သူ့ဘာလို့ပန်းရောင်ဝဲခံရမှာကိုကအပြာရောင်လေးဝတ်ထားတယ်ဇနီးကအနီရောင်လေးဝတ်ထားတယ်အနီမဝတ်နဲ့မနဲ့စိတ်ပြောင်းအောင်ကြာပဲဝတ်မဝတ်လို့တော့နေနေရင်အုပ်ထလိုက်မယ်ဆိုရင်ဖြစ်ပါမလားတတတော်ရဲ့ကိုပိုင်ပြီးတော့ပြင်ပြင်ထန်ထန်ပါတယ်ဇနီးမောင်နှံချင်းချင်းနဲ့တယောက်ရဲ့အခွင့်အရေးကိုတယောက်ကအပြာဟန်ရင်းစားလိုက်လာရတယ်ကိုအတ္တကိုဆန္ဒကိုကြီးပဲအမြဲတမ်းမကြည့်ရဘူးဒီကောင်ကဆန္ဒရောအတ္တမကြည့်ပါရောဒီကောင်ဆန်တဲ့ပုဂ္ဂိုလ်ဒီအတ္တကြီးမားတဲ့ပုဂ္ဂိုလ်ကြီးကြတော့ကိုဖြစ်ချင်တာတစ်ခုလေးပဲသိတယ်ကိုလုံးချင်တာတစ်ခုလေးပဲသိတယ်ကိုနဲ့ဆက်ဆံနေတဲ့ပုဂ္ဂိုလ်ကိုကိုဆန္ဒကိုအတ္တအတိုင်းနဲ့ပုံသွင်းချင်တယ်ပုံသွင်းချင်တာသူ့ရဲ့ကိုယ်ပိုင်အရေးတွေကိုလိုက်ပြီးတော့ပြိပိဟာတာပြီးတော့တာပဲဇနီးမာနာနဲ့အရှိတဲ့ကိုကဝါသားမကြိုက်ဘူးဆိုရင်ငါဝါသားမကြိုက်တဲ့အတွက်ကြောင့်ဒီအိမ်မှာဝါသားတော့မချက်ရဘူးဖြစ်ဆိုတော့ဝါသားမချက်လို့မိတ်ဆွေတင်လိုက်တဲ့ခါကျတော့ကဲကိုစနီးတွေတခြားဝါသားကြတဲ့သားသမီးတွေဒီလိုဒီလားတွေစားရတယ်ရတာကိုမစားညင်တာနဲ့ပဲကျန်တဲ့ဇနီးမယားတဲ့ကွာမိသားစုဝင်တွေကဝါသားမစားရတော့ဘူးဆိုတော့သူတော်ဘာရဲ့ကိုပိုင်ကိုရေးကိုလိုက်ပြီးတော့ပြိတ်ပင်ဟန်တာတာဒါနမူနာလေးပြောလိုက်ချက်ချင်းပြီးပြီနော်မိဘကသားသမီးကိုသားသမီးကမိဘကိုပြန်လှန်ဒီတိုင်းမှာတချို့မိဘတွေကြတော့ငါမွေးထားလို့ဖြစ်လာတာဆိုပြီးတော့သားသမီးရဲ့ကိုရေးကိုတိုင်ကိစ္စတွေမှာတရားရကဝင်ရောက်ဆက်ဖက်သားသမီးရဲ့ကိုပိုင်အမေးတွေကိုလိုက်ပြီးတော့ပြိတ်ပင်ဟန်တာတာမရှိလားမသိနာမလဲသိခင်မို့အသိဉာဏ်မပြည့်စုံသိခင်မို့မရင့်ကျက်သိခင်မို့ကိုကလမ်းကြောင်ပြတဲ့ဘောနဲ့တချို့နေရာတွေမှာတင်းတင်းကြပ်ကြပ်ပြိတ်ပင်ဟန်တာတာကတပိုင်းတခဏတာပေါ့ကိုပိုင်အိတ်ပြန်ရှိတဲ့အရွယ်ရောက်ပြီဆိုရင်တော့သူ့အသိဉာဏ်နဲ့သူလွတ်လပ်လပ်ထုတ်ပစီပါရင်လည်းကိစ္စမျိုးမြင်ရတယ်မြင်သားချင်းသာရှိတယ်ဆိုတော့လည်းခံစားဖို့ဒါတွေကတော့မသိတော့ဘူးဒါတွေကတော့မသိဘူးတန်းရပြင်ရမှာဒါပေမဲ့လို့ဒီကရကလိုက်ပြီးတော့ချုပ်ချယ်တာမျိုးပြိမ့်ပြန်ခံစားရပြီးတော့လုပ်သိရတာမလုပ်သိဘူးကိုပွဲမကြိုက်တိုင်းပွဲသောမကြည့်တယ်လို့ပြောတာကဘာမှကြားမလားကိုရုပ်ရှင်ဝါသနာမပါတိုင်းရုပ်ရှင်သောမကြည့်အောင်ပြောတာတော့အိမ်မှနေတဲ့သားသမီးတွေကစစ်ဖောက်ပြီးနားထောင်နေတယ်ကိုကရော့မှာကြိုက်တယ်။အခြေဟောတယ်မဖွင့်နဲ့။ဘာဒီမှလည်းမသိဘူးစကားတွေပဲရှောက်ပြောနေတာပဲ။ညာချက်တူပဲဘာညာနဲ့ဆိုပြီးတော့မဖွင့်ရဘူးပြိမ့်ပြန်ထားတော့ခရီးတွေဘလောက်ဆီစီးနေတာ။အမေသေးမှတချင်းနှောက်ခံမဲ့သဘောဖြစ်နေတယ်။အဖေသေးမှပဲတချင်းနှောက်ခံရမဲ့သဘောဖြစ်နေတယ်။အဲ့ဒီခလေးဘဝအဲ့ဒီလူမရဲ့ဘဝတော့မတန်းတော့ဘူး။လူဖြစ်ရချင်မတန်းတော့ဘူး။အဲ့ဒီလူမိဘတွေကအများကြီးရှိတယ်ရှိတယ်ဒါကကုလသမဂ္ဂရေခေါင်းမလို့ပြောတာပေါ့ဦးဇင်းတို့ငယ်ငယ်တည်းကဆိုလို့ရှိရင်တော့စတူဒီယိုလေးတွေဘာတွေပေါ်ပါစားဆိုလို့ရှိရင်လူကြီးဒီဘာတွေကကိုခေဟောင်းမြန်မာတန်ဆန်တဲ့ဟာမတချင်လို့ထင်တာခေပေါ်ဂီတာတွေဘာတွေနဲ့တီးတဲ့ဟာတွေကြတော့ disco တချင်လေးလမ်းမရဲ့တချင်လေးနဲ့ဆိုပြီးတော့မခွင့်ရဘူးဘာညာပြိမ့်မယ်တဲ့လူရှိမလားရှိတာမလို့သားလို့ခဏမှကြည်ကြဲမခွင့်တဲ့လူလိုခွင့်ဆိုဆိုတော့လေပြီးတော့ဒီလိုမျိုးတွေနဲ့ဟိုလူငယ်တွေနေနေကြည့်မယ်ဆိုတော့ပြင်းစရာကောင်းတဲ့တချင်လေးယူဆတဲ့တချင်ကြတော့သူတို့ကခွင့်ရတယ်ကလာတာမီနာမထောင်ရတဲ့ဆရာတို့ကိုဖွင့်ကြတယ်လို့မဟုတ်ဘူးလားဖွင့်တယ်ခုလိုလိုဆရာမကိုရိလိုမိဘမျိုးတွေရှိတာကိုခင်အောင်တဲ့ချင်းလေးကြိုက်တယ်လို့ကိုသားသမီးလည်းပဲခက်ပေါ်တဲ့ချင်းကြိုက်မှာပဲဆိုပြီးတော့ကိုချင်းကြိုက်မှာပဲဆိုတဲ့ကိုချင်းစာတရားလေးရှိရတယ်ကိုချင်းစာတရားခေါင်းပါတဲ့ပုဂ္ဂိုလ်တွေဟာသူဘိုင်းရဲ့ကိုဘိုင်းခွင့်ရေးကိုနေရာတကာနိုင်ပြီးတော့ပြိမ့်ပင်ခံတာတတ်ပါတယ်အဲ့ဒီပုဂ္ဂိုလ်ကလူမိုက်ပါလေအဲ့ဒီလိုလူမိုက်ပြီးတဲ့အလူနေရာအမတန်စိတ်ဆင်းရဲပါလေမိဘကလူမိုက်ဖြစ်နေရင်မိဘနဲ့ပြည်သူတွေရဲ့သားသမီးအမတန်စိတ်ဆင်းရဲမှုကောင်းပါလေမိဘဆရာဖြစ်စီကလည်းသူဟာဘာလပန္တိတဟုကျမ်းနာခွဲစစ်တေချာစစ်စနစ်ကြစီခွဲကိုမိဘကိုဆရာတော်မင်းဖြစ်စီကမူဒီမိဘဟာလူမိုက်လားလူလိမ္မာလားဒီဆရာတော်မဟာလူမိုက်လားလူလိမ္မာလားဆိုတာသူတေချာစစ်စနစ်ကြခွဲချမ်းစစ်ပြစီစစ်စားမှာလေမိဘမလို့အာနာပြီးလူမိုက်ကိုလက်ညှိုးဆုံးပြီးတော့အဖေကလူမိုက်ပဲအမေကလူမိုက်ပဲလို့တော့မှတ်သုံးနေပေါ့ဒါပေမဲ့ကိုယ်စိတ်ကတော့ဒီအဖေကလူမိုက်ပဲဒီအမေကလူမိုက်ပဲဆိုတာသိရမှာလူမိုက်ဆိုတာလုံးဝလူမိုက်လို့ဆိုလို့နော်သူ့ခိုက်ကြတယ်ပေါ့ကောင်းတဲ့မိုက်တော့ကောင်းပါလေလိမ္မာတဲ့မိုက်တော့လိမ္မာပါပဲ
တသမီးရဲ့အကူရဲ့ကိုနားလည်မှုမရှိဘဲနဲ့နေရာကပြိတ်ပြီးဟန်ထားတယ်ဆိုရင်တော့ဒီမိဘနဲ့အတူနေရတာစိတ်ဆင်းရဲမှုကောင်းတယ်။အာတိဝနာစဘာနာနဲ့လူမိုက်နဲ့မပေါင်းနဲ့ဆိုတာကလူမိုက်ရဲ့အကူချင်းနဲ့ကုသမှာဆုလို့လည်းမပေါင်းနိုင်ဘူးပြောတာ။ကုသတာကနောက်ပိုင်းကိစ္စလောလောဆယ်မှာတော့လူမိုက်နဲ့အတူနေရရင်အမှန်တန်စိတ်ဆင်းရဲမှုကောင်းပါလေ။မင်္ဂလာဆရာကကြီးပွားထုတ်တဲ့ကြောင့်ကိုခေါ်တာဆိုတော့နောက်ပိုင်းကြီးပွားတာထုတ်တဲ့တာနဲ့ဆရာကအသာထားလိုက်ဘူး။လောလောဆယ်ကစိတ်ဆင်းရဲနေရတယ်။အာတိဝနာဒီဒီမိုက်ရမှာကအာတိဝနာစဘာနာနဲ့သူတစ်ပါးရဲ့ကိုယ်ပိုင်အခွင့်အရေးကိုပြည့်ပင်ဟန်ထားတဲ့သူကလူမိုက်ပဲ။သူတစ်ပါးရဲ့ကိုယ်ပိုင်အခွင့်အရေးကိုပြည့်ပင်ဟန်ထားတဲ့သူနဲ့အတူတူနေရတာမှမင်္ဂလာမရှိဘူး။ကိုယ်ကတစ်ဖက်သားရဲ့ကိုယ်ပိုင်အခွင့်အရေးကိုပြည့်ပင်ဟန်ထားတဲ့သူနဲ့အတူတူမနေရခြင်းဟာမင်္ဂလာရှိတယ်။သူတစ်ပါးရဲ့အခွင့်အရေးကိုပြည့်ပင်ဟန်ထားတဲ့သူနဲ့အတူတူမနေရတဲ့နေ့ဟာမင်္ဂလာဆောင်တဲ့နေ့။မင်္ဂလာဆောင်တဲ့နေ့ဆိုတာတော့ဘာပေါ့လဲနော်။မင်္ဂလာကိုဆောင်တဲ့နေ့အဲ့တော့လူမိုက်ကိုမပေါင်းနဲ့ဆိုတဲ့နေရာမှာအဆင့်ဆုံးဖြစ်ရှိတာပေါ့လူမိုက်ပုဂ္ဂိုလ်ကိုမပေါင်းနဲ့အဲ့ဒီလူမိုက်ပုဂ္ဂိုလ်ရဲ့မကောင်းတဲ့စိတ်ဓာတ်နဲ့အကျင့်ဆက်တွေကိုလည်းမပေါင်းနဲ့နောက်တစ်ဆင့်ကတော့အရေးကြီးဆုံးကကိုယ်ကိုယ်တိုင်လူမိုက်မဖြစ်စေနဲ့လူမိုက်ရဲ့အင်္ဂါလက္ခဏာတွေလူမိုက်ရဲ့စိတ်ဓာတ်လူမိုက်ရဲ့လုပ်ရည်လူမိုက်ရဲ့အကျင့်ဆက်ရိုက်တွေမရှိစေနဲ့ကိုယ့်ရဲ့ပါဝင်ခြင်းမှာလူမိုက်ရှိသည်ဖြစ်စေမရှိသည်ဖြစ်စေတော့ကိုယ်ကိုယ်တိုင်ရဲ့တဏ္ဍာမှာလူမိုက်ရဲ့အင်္ဂါလက္ခဏာတွေလူမိုက်ပုဂ္ဂိုလ်ကိုလည်းအကောင်းမှနေဒါကတော့အကျဉ်းစားဆန်ပေါ့ဒုတိယဆန်ကတော့မလို့မချမ်းသာလို့ကောင်းရတယ်ပဲထားလို့အဲ့ဒီလူမိုက်ရဲ့မကောင်းတဲ့လူမိုက်လက္ခဏာလူမိုက်စိတ်ကြလူမိုက်လုပ်ရလူမိုက်အကျဉ်းစရိုက်တွေကုသမနာပါစေနဲ့တတိယဆန်ကတော့အပြင်ကလူမိုက်ရှိသည်ဖြစ်စေမရှိသည်ဖြစ်စေလူမိုက်ရဲ့ပေါင်းသည်ဖြစ်စေမပေါင်းသည်ဖြစ်စေကိုယ်ကိုယ်တိုင်လူမိုက်ရဲ့လက္ခဏာတွေပြည့်စုံနေတဲ့လူမိုက်မဖြစ်ပါစေနဲ့ဒီသုံးဆန်မှာဘယ်ဆန်ကအရေးကြီးဆုံးလဲသုံးဆန်ကတော့အရေးကြီးတာပါပဲပုံပြီးရေးကြည့်ရတာကကိုယ်ကိုယ်တိုင်လူမိုက်မဖြစ်ဘူးအရေးကြီးတယ်အာတိဝနာစဘာနာနဲ့လူမိုက်နဲ့မပေါင်းနဲ့ဇနီးကမတ်ယောက်ရှိတဲ့ဇနီးကသူတို့ဘာကိုရင်းပြီးပြန်ထန်းတတ်တယ်ခင်မောကအဲ့ဒီဇနီးကလူမိုက်ပဲဆိုပြီးတော့မပေါင်းဘူး question လက်မှတ်ချိုး question ရမယ်ဆိုပြီးဖြစ်ရလားဇနီးကခင်မောရဲ့ခင်မောကဇနီးရဲ့လူမိုက်ဖြစ်နေလို့ဒီဇနီးဒီခင်မောနဲ့မပေါင်းရဘူးဆိုလို့မရတော့ဘူးတိန်နဲ့တူနေကြတာလက်မှတ်ချိုးပြီးတော့ပေါင်းကန်တာရတနာယူပြီးကြပေါင်းရမယ်ဆိုပြီးပြီးခါရဆိုတော့ပေါင်းရတော့တာအဲ့တော့ပုဂ္ဂိုလ်ကမပေါင်းတဲ့အစင်းကတော့မရတော့ဘူးကိုဇနီးကခင်မောရဲ့မှာရှိနေတဲ့လူမိုက်လက္ခဏာရဲ့လူမိုက်အင်္ဂါရဲ့ကိုယ်မှာကုသမနာအောင်ပဲကြိုးစားရအောင်အတတ်နဲ့ဆုံးလည်းပဲပြတာအင်္ဂါလေးနဲ့ကိုယ်စီကုခင်မောကိုမိသားစုကိုကြီးကမောမှာကိုစီမျိုးကိုမိတ်ဆွေလူမိုက်ရဲ့လက္ခဏာတွေရှိနေတဲ့ဆိုရင်အဲ့ဒီလက္ခဏာတွေကျင့်ဆံသွားအောင်မေတ္တာစေတနာလေးနဲ့ချိုးချိုးသာသာဆုံးဆုံးဖြတ်ဖြတ်အကြောင်းနဲ့အကျိုးနဲ့အကောင်းနဲ့အဆိုးနဲ့ပြောပြပြီးတော့ပြုမြင်ပေးရမှာဘယ်လိုမှပြုမြင်လို့မရဘူးဆိုတော့လည်းကိုကိုယ်တိုင်ပဲလူမိုက်မရှိအောင်နေနိုင်လို့အာတိဝနာစာပါရဏံကိုသေးသေးချက်ချက်ကြီးပြောမှဆိုရင်မကုန်နိုင်ဘူးတော့သူတစ်ခုတည်းနဲ့ကိုတသက်လုံးခေါ်လို့ရတာပဲအာတိဝနာစာပါရဏံမြေကလာတစ်ခုတည်းနဲ့ကိုနေမှရောက်တဲ့အချိန်ယဟနာဖြစ်တဲ့အချိန်ခေါ်လို့ရပါတယ်အာတိဝနာစာပါရဏံဒီနေ့ပြောတဲ့ဒီဝိရဲ့လက္ခဏာကပါတယ်လေဒီမရဲ့လက္ခဏာတစ်ခုလေသူတစ်ပါးရဲ့ကိုယ်ပိုင်အခွင့်အရေးကိုပြည့်ပြည့်ဟန်တာခြင်းဟာလူမိုက်ရဲ့လက္ခဏာလေးအဲ့ဒီလက္ခဏာကိုယ်တဏ္ဍာမှာမရှိစေနဲ့ပေါ့ယမပုဂ္ဂိုလ်ခဏကကိုယ်ကိုယ်တိုင်ကအရေးကြီးဆုံးဆိုတော့သူတစ်ပါးရဲ့ကိုယ်ပိုင်အခွင့်အရေးကိုမပြည့်ပြည့်မဟန်ထားတဲ့နေဟာမင်္ဂလာဆောင်တဲ့နေပါပဲဒါကဒီတိတ်ပဲနေပြောတာပေါ့ဟိုမင်္ဂလာတရားနဲ့ရှင်းပါလို့တပါးချင်းတပါးချင်းရှုထောင့်ပေါင်းစုံကနေချင့်ကပ်ပြီးတော့ဟောမယ်ဆိုဟောလို့မကုန်နိုင်တော့ဘူးကုသိုလ်သမားတော့ဟောမယ်ဆိုရင်အာတိဘုနာစဘာနာကုသိုလ်တရားမရှိဘူးတဲ့ပုဂ္ဂိုလ်ကုသိုလ်တရားနဲ့ဝိရပုဂ္ဂိုလ်ကုသိုလ်ပြုခြင်းစိတ်မရှိတဲ့ပုဂ္ဂိုလ်တွေနဲ့ဝေဝေးရှောင်ပေါ့တရားတရားမရှိတဲ့တွေနဲ့ဝေဝေးရှောင်ပေါ့တရားတရားမရှိတဲ့နဲ့ပေါင်းပြီးကိုယ်လည်းပဲတရားတရားညက်ပြီးတော့ကုသိုလ်မပြုနိုင်ဘဲနေနေကုသိုလ်ကောင်းဆိုတာလုပ်နေကြမလို့ပါဘူးပြန်မရမရှိတာပဲနောက်မှဆိုတာကိုယ်လည်းမြင်ရတာလည်းမဟုတ်ဘူးဒီကုသိုလ်ကိုခံစားရတယ်ဆိုတာလည်းမသေးတာလုပ်နေနေဆိုပြီးတော့အဲ့ဒီလိုကုသိုလ်ကိုဝါသနာမှာပါတဲ့ကုသိုလ်ကိုမယုံကြည်တဲ့တွေနဲ့မြင်ရပေါင်းပြီးတော့သူ့ရဲ့အတွေးခေါ်အယူအဆတွေအမြဲတမ်းနိုင်ဝအောင်ကြားသွားလို့ကိုယ်ပါစိတ်ကြောင်းပြီးတော့ကုသိုလ်ကိုမလုပ်ဖြစ်တော့တဲ့လူတွေနဲ့
ည်းရှိတယ်ကုသိုလ်တရားတရားမရှိတဲ့သူတွေလည်းမပေါင်းနိုင်ဘူးအဲ့ဒါလည်းရှင်းပြောမယ်ဆိုရင်ကုန်နေမှာဝိပဿနာယောဂီတွေကတော့ပြောမယ်ဆိုရင်လည်းတတိမရှိတဲ့လူနဲ့မပေါင်းနိုင်ဘူးသမာဓိမရှိတဲ့လူနဲ့မပေါင်းနိုင်ဘူးပညာဉာဏ်မရှိတဲ့လူနဲ့မပေါင်းနိုင်ဘူးမပေါင်းစေချင်ဘဲလုံးဝမပတ်သက်တော့တာကိုပြောတာပါနော်မပေါင်းရတဲ့အခြေအနေကလည်းအဲ့ဒီအခြေအနေကိုခွဲခြားစိတ်ဆံမယ်ဆိုရင်တော့တော်တော်ကျင့်ရမှာအတိမနာမပေါင်းနိုင်ပေဝနာဆိုတဲ့ဘာတွေမပေါင်းနိုင်တာမဟုတ်ပါဘူးသူရဲ့ငွေရင်းပါတိဇလူရင်းတဲ့ကပေဝနာဆိုတာပြီးဝဲတာပြီးဝဲတယ်ဆိုတာကအချက်ချက်ထိတူနေတာအလုပ်သဘောရမလို့မဆောင်တာပေါင်းပြီးအောင်နဲ့လူပိုင်းနဲ့ပေါင်းနိုင်လို့ရတာမရတော့လာစားနေတယ်အမြဲတမ်းမခွဲခွဲနဲ့တော့လာလှုပ်ရှားပြီးတော့အဲ့ဒီလူမိုက်ရဲ့ကျင့်ကြိုက်တွေမကောင်းတဲ့စိတ်ဓာတ်တွေလုံးရတယ်လိုက်ပြီးတော့ကိုယ်လည်းပဲကျင့်တော့သူရက်တော့တဲ့ဆိုကိုယ်လည်းလိုက်တော့သူဖျက်ရတဲ့ဆိုကိုယ်လည်းလည်းခေရရသူမဟုတ်တာလည်းလည်းကိုယ်လည်းလုပ်ပြဆိုရင်တော့ဒါပေါင်းနိုင်တယ်ပေါ့ဗေဝနာဖြစ်သွားတာထပ်တယ်လည်းလည်းပြီးဝဲတာပေါ့မလဲမဆန်တဲ့လူတို့ဘောရပတ်သက်ရင်ပေါင်းနိုင်လို့ပြောနိုင်မှာဒီနေရာမှာလည်းပေါင်းတဲ့နာရဲ့ရှင်းလျှောက်တာရဲ့ပွဲများမှုလို့လေပေါင်းတဲ့နာရဲ့ဆန့်လျှောက်တာရဲ့ပွဲများမှုလို့လေရှင်းလျှောက်တာဆန့်လျှောက်တာကိုပေါင်းနိုင်လို့သွားယူဆရမရဘူးအင်္ဂုလိမာလာကြီးပေါ်လေလူပေါင်းများဆိုရင်လည်းညွန့်လိုက်ချက်လူတက်ပြီးတော့လည်းညွန့်ချက်ပေါ်လေနောက်ဆုံးတစ်ထောင်ပြည့်မဲ့နေ့ကျတော့အမေရင်းကိုတော့အမေကိုတော့မှတက်ပြီးတော့အမေလည်းညွန့်ချက်မယ်လို့လို့အမေကိုတတ်ဖို့ကြိုးစားတဲ့အချိန်မှာဒီလူမလာလူပိုင်လာနေမှာလူမိုက်ပဲလူမိုက်ကမပေါင်းနဲ့ဆိုပြီးတော့မြတ်စွာဘုရားအင်္ဂလိပ်မလာဆိုပြီးကြွားပေးပေးရတာအင်္ဂလိပ်မလာလူမိုက်ရှိတယ်မြတ်စွာဘုရားအင်္ဂလိပ်မလာရှိတဲ့နေရာဝိဇ္ဇနာပေါင်းများစွာကြွားမြောင်ကိုကြွားပါတယ်ကြွားပြီးတော့ဗာရတ်လည်းဆိုတော့အမေတတ်မဲ့အပြစ်တရားတွေလုံးလောက်ကယ်တင်နေတာနောက်ဆုံးယဟန္တာဖြစ်တဲ့ချိန်အောင်ကိုကယ်တင်နေတာအင်္ဂလိပ်မလာနဲ့သွားပေါင်းတာလားအင်္ဂလိပ်မလာကိုသွားပြီးတော့ချိန်မြောင်တာချီရောက်တာဒီမိုင်းနဲ့မပေါင်းနဲ့ဒီမိုင်းနဲ့မပေါင်းနဲ့ဆိုပြီးတော့ဟိုတချို့ပြိမာတွေကတော့ဟာသားဘုရင်နဲ့မပေါင်းနဲ့သမီးဘုရင်နဲ့မပေါင်းနဲ့သူနဲ့လုံးဝမပတ်သက်နိုင်ဘူးလို့ပြောလို့ရှိတယ်တကယ်လို့ကုသန်းကုသတိကလည်းမရှိနေကြဘူးမင်းငါသားနဲ့မပေါင်းနဲ့ငါသမီးနဲ့မပေါင်းနဲ့လို့ပြောတဲ့ပြိမာတွေရှိတယ်ဘယ်လိုပြောနိုင်ကြလဲဘယ်လိုပြောသူများကလည်းဒီပိုက်ဆိုပြီးတော့မပေါင်းနဲ့မပေါင်းနဲ့မပတ်သက်နဲ့မပတ်သက်နဲ့ပြောကြတာကိုကိုယ်တိုင်ဒီပိုက်ဖြစ်နေလို့ကိုယ့်ကိုယ်သူမှမပေါင်းဘူးဆိုရင်ကြိုက်ပါမလားမကြိုက်ဘူးကိုလူမိုက်ဖြစ်နေတဲ့အချိန်မှာတခြားသောပညာရှိသူတွေကောင်းတွေကကိုယ့်ရဲ့မိုက်တွေတက်ကလေးတွေဖျက်ရှားပေးဖို့မကောင်းတဲ့စိတ်ဓာတ်တွေမကောင်းတဲ့လူရဲ့တွေကိုယ့်ရဲ့မကောင်းတဲ့အချက်တွေမကောင်းတဲ့အတွေးပေါ်ယူဆတွေကိုဖျက်ရှားပေးဖို့မေတ္တာစေတနာနဲ့ကိုယ့်စီရှင်းကပ်လိုက်တယ်ဆိုရင်သဘောကျမှာကြားမှာကြားတယ်ကိုယ့်အမှားပြင်းပြင်းနဲ့ပို့ဖို့ကိုယ့်ကိုကြည့်ပါတဲ့ကြည့်ပါချမ်းသာတဲ့ချမ်းသာကောင်းတဲ့ကောင်းတော်တဲ့တော်အောင်သူတော်ကောင်းဖြစ်တဲ့ဖြစ်အောင်မြင့်မြတ်တဲ့မြင့်မြတ်အောင်ဆန့်ကျင်မဲ့ပုံကိုကြတော့ကိုယ်ကိုယ်တိုင်လိုလားပြီးတော့သူတော်ဘာကိုကြတော့အတူကလည်းဒီမှာပဲသူကပတ်ကောင်းမပတ်တဲ့နေဆိုရင်တဘာဝကြမှာမဟုတ်ဘူးဦးဇေနောဇာဆက်လို့ပြောပြတာပေါ့လေသက်ဆိုင်ရာဓမ္မတွေကိုအပြစ်ပြောခြင်းတဲ့သဘောနဲ့ပြောတာမဟုတ်ဘူးတရားသဘောအမှန်ကိုဆင်ခြင်နှလုံးသွင်းမိစေခြင်းကျိုးရရမှန်တာကဦးဇင်းတို့ကိုပြောနေရှိတယ်ရှင်းပြဘုရင်နဲ့မပတ်သက်နေအဘယ်အတော်ကလည်းနဲ့မပတ်သက်နေဘယ်နဲ့တော်ကလည်းမလာသေးနဲ့ဆိုတော့ပြောနေရှိတယ်ဘုပ္ပမလေးလေးလည်းပြောမှဆိုလို့ရှိရင်တော့ဒါသူတို့ရဲ့ပြောပါလူတိုင်းကပြောကြတာတော့လည်းမဟုတ်ဘူးပေါ့အတိမနာစာပါဏာပေါင်းနာရင်ဆန့်ချက်တာရေပွဲများစီခြင်းကျိုးရကမိုက်လေးကျတော့စိတ်ပူလို့ပေါ့လေစိတ်ပူပါမှုလွန်ခဲ့ပြီးတော့သူမရှိတဲ့ရှင်းပြလူပညာရှင်တွေနဲ့မပေါင်းပါနဲ့အနုပညာရှင်တွေလာတာတပြည့်တော့မချက်ဘူးပြရတယ်။အနုပညာရှင်တွေမလာစေနဲ့။အနုပညာရှင်တွေကဆွမ်းသာပင်လည်းမကြွနိုင်ဘူး။တွားတော့လာကပ်ပစီလည်းမကြွနိုင်ဘူး။တော်ကြအနုပညာရှင်တွေကခက်ရှုပ်ရှုပ်ကြီးများတဲ့ခါကျတော့ပြဿနာတွေရှုပ်ကုန်တယ်။အဲ့လိုပြောရတဲ့ဓမ္မကြီးတွေလည်းမရှိဘူးလား။ဟောဓမ္မကြီးတွေဆိုတော့လည်းမတရားပါပဲ။တုံးချပြီးပြောတာကောင်းပါတယ်။အဲ့လိုပြောတဲ့ဓမ္မကြီးတွေလည်းမရှိဘူးလား။ကဲအဲ့ဒီစကားလေးကဘာမှကြံလာမကြံဘူး။မကြံဘူး။အဖြစ်လို့လေကိုရှိလူပြာချင်းတယောက်ရှိတယ်သူတို့အာနာတို့ပြောတာချက်ပါတယ်နော်အနုပညာရှင်ဆိုတိုင်းလည်းဒီမိုက်ကြီးကိုရဲ့ဘာကပြန်ပြီးရမှာပေါ့လေအနုပညာရှင်နဲ့မပတ်သက်မှလည်းပြောတဲ့သူကိုယ်တိုင်ရောတင်းပြချက်ကြီးသူတော်ကဟုတ်ရဲ့လားတင်းပြချက်ကြီးလူမှဟုတ်ရဲ့လားဒီမိုက်ရဲ့လက္ခဏာတွေတော့မရှိတော့ဘူးလားဆိုတာပြန်ပြီးရမှာတော့ကမှလူပညာရှင်မရလို့မဟုတ်ဘူးဘယ်သူ
မဆိုကောင်းတဲ့တွေကကောင်းတာပဲမကောင်းတဲ့တွေကမကောင်းတာပဲအနုပညာရှင်ကမှကွက်ပြီးတော့ဘလုံးရှင်နဲ့တိတ်ကြိုက်ပြီးတော့အနုပညာရှင်တွေကမကောင်းဘူးပတ်သက်ရင်ကိုယ်ပဲနာမည်ပြက်လိုက်မယ်ကိုယ်ပဲသိခံကျလိုက်မယ်တဲ့လို့ဆွဆွဲတာဟာဘာမှကြားမလို့ကိုယ်တန်ကိုယ်သမီးများတကယ်လို့အနုပညာရှင်တွေကရှင်းနေမယ်ဆိုရင်အဲ့ဒီစကားပြောထွက်ပါဦးကိုယ်တော်ကိုယ်တိကအနုပညာရှင်တယောက်ရှင်းနေတာကိုတခြားသောဒကာဒကာမတယောက်ကဘသူပဲဝါရသာသမီးအနုပညာရှင်တဲ့အရှင်ပြမှာပတ်သက်တဲ့အဲ့ဒီအိမ်ကစဉ်းစားမှရင်မတော်တယ်လို့ပြောရင်လက်ခံမလားလက်မခံဘူးလက်မခံဘူးအဲ့ဒါအနုပညာရှင်တဲ့အိမ်စဉ်းစားကြွားမလွဲမချောင်းသာပြန်တော့စဉ်းစားကြွားပြီးစဉ်းစားကြွားတာဟာအဲ့ဒီအနုပညာရှင်တဲ့ပေါင်းတာလားအဲ့ဒီအနုပညာရှင်ကိုချိန်ရောက်တာစဉ်းစားလိုက်ကြွားရင်လည်းအဲ့ဒီအနုပညာရှင်တဲ့ပေါင်းတဲ့ကံကိုပြောလို့မရဘူးကိုယ်စီလာတဲ့အမြဲတမ်းရှင်ကိုတရားဓမ္မလေးတွေပြောပြခဲ့တဲ့အဆုံးမတရားဓမ္မနဲ့ပတ်သက်တဲ့အဆုံးမဩဝါဒလေးတွေပြီးတယ်သူတို့ရဲ့ဘဝအနေထားဘဝအခြေအနေနဲ့သက်ဆိုင်တဲ့တရားစကားလေးတွေပြောပြတယ်ဆိုတာလေပေါင်းတင်တာလားဆောက်ရှောက်တာလားဆောက်ရှောက်တာကဲပေါင်းတင်တော့ရပါများဖြစ်ရှိယဟန်တမကအမြဲတမ်းရှင်တို့နဲ့သွားလူလားလူစားလူအိတ်လူ11ဖက်ပြီးတော့ပေါင်းမှာပါအဲဒီမြတ်ရှင်ယောက်ကရဲ့တော့ဆိုဦးစင်းကလည်းလိုက်တော့ပါ့မလား။ဟာ၊ဒီဥပညာရှင်ယောက်ကစီးချတယ်ဆိုတော့ကိုယ်လည်းလိုက်ချပါ့မလား။မချပါဘူး။အဲ့တော့စိတ်ပူတယ်စိတ်ပူတယ်ဆိုတာလေဉာဏ်ပါမကောင်း။စိတ်ပူတဲ့ကိစ္စမဟုတ်ဘူး။ဘယ်ကိစ္စမှမဟုတ်ဉာဏ်ပါမကောင်းပါလေ။ဉာဏ်မပါဘဲနဲ့စိတ်ပူပန်းလို့ရှိရင်အမှုဆိုရင်ဖြစ်ကုန်တာ။အနုပညာရှင်ကြီးကစွန်းစားမကြွနဲ့ဆိုတဲ့စကားလေးတစ်ခုပြောလိုက်တာဟာနိဗ္ဗာန်မရမရှိအဲ့ဒီအမှုကအကျိုးပေးတော့မှာ။ဒီဘဝမှာပြင်းနေလဲပြင်းနေ။နာမတော်ကမှာပြင်းနေတယ်ပြင်းတယ်သူတပိုင်းရဲ့ကုသိုလ်ခွန်လာကိုပြိမ့်ပြီးဟန်တာလိုက်တာပဲဒီအနုပညာရှင်ယောက်ကဆွမ်းဆွမ်းကမဲ့ကုသိုလ်ခွန်ရေးကိုကပ်ဖွင့်မရအောင်လုပ်လိုက်တာလေတကယ်လည်းငင်းကတ်တယ်မဆိုမှမကတ်နဲ့ပြောတာမဟုတ်ဘူးအဲ့လိုကတ်မဲ့ရင်ကိုမကြွနဲ့လို့ပြိမ့်ပြီးဟန်တာလိုက်တာကအကုသိုလ်ဖြစ်သွားပြီဘာမှကြောက်စရာကောင်းတာလေလူတွေအကုသိုလ်ယူယူနေရတယ်ဆိုတာကိုယ်ရဲ့တို့ရဲ့စိတ်ရဲ့ဘာသာကများကိုယ်နှုတ်စိတ်စိတ်ကြတဲ့ပုံများမှတ်ချင်တယ်နော်ဒါပေမဲ့ဒုစရိုက်အကုသိုလ်ကြတော့စိတ်နဲ့ကြတော့ခိလိတာအကုသိုလ်ပုံများမှာပေါ့တရားကလည်းသံဃာသာရရပြီးပြောသွားတာဆိုတော့ပြီးတဲ့လောက်ပဲပေါ့နော်ခုမင်္ဂလာတစ်ပါးနဲ့45မိနစ်ပြီးပါမယ်ခိလိတာအကုသိုလ်လည်းရှိတယ်ဒုစရိုက်အကုသိုလ်လည်းရှိတယ်အကုသိုလ်ကနှစ်မျိုးရှိတာစိတ်ထဲမှာလောဘတွေဒေါသတွေမာနတွေအိဒါမစ္စရိယတွေဖြစ်နေတာကိုလည်းအကုသိုလ်ပြရကြီးပါပြတဲ့အကြည့်ပြီးတော့မနာလိုစိတ်တွေဖြစ်နေတာမကြည်မချမ်းနေဖြစ်နေတာလေအကုသိုလ်တွေသူတော်ဘာပေါ်မှာမကြည်မနှက်တဲ့စိတ်တို့နေတာစိတ်ဆိုးနေတာစိတ်ကောက်နေတာစိတ်ညစ်နေတာစိတ်ပြက်နေတာလေအကုသိုလ်တွေကိုဘယ်ကစိတ်ကြီးနေလဲအကုသိုလ်တွေတော့ကိုချစ်တဲ့ခင်တဲ့လူမိဘကိုပဲဖြစ်ဖြစ်သမီးသားချင်းချင်းပဲဖြစ်ဖြစ်ဇနီးချင်းမောချင်းပဲဖြစ်ဖြစ်ညီကိုချင်းချင်းပဲဖြစ်ဖြစ်မိတ်ဆွေချင်းချင်းပဲဖြစ်ဖြစ်စိတ်ကောက်နေတဲ့ဆိုင်လေအဖြစ်နေတာအကုသိုလ်အကုသိုလ်ဆိုတာလူကဖိုတိုကြီးမှာအကုသိုလ်ချင်နေတာနော်ဖိုတိုကြီးမှာအကုသိုလ်မဟုတ်ဘူးဒီလိုလေးလေဘယ်လိုလေးတော့ဒီလိုလေးရဖိုတိုကြီးမှာအကုသိုလ်မဟုတ်ဒီလိုလေးလေအကုသိုလ်လေစေတ္တလူမြတ်လာမားဒီစောသားမြတ်မကြွနဲ့ဖျက်ရပြီးပြောလိုက်တာကလေအကုသိုလ်လေသူတို့ဘက်ရဲ့အခွင့်အရေးကိုပိတ်ပင်ဟန်ထားလိုက်တာလေအရန်ကြောက်ဖို့ကောင်းပါလေအဲကြောင့်စိတ်နဲ့ကတော့ကိလေသာအကုသိုလ်ပြုကြတာများဒုစရိုက်အကုသိုလ်ကြတော့ဝစီကံနှုတ်နဲ့အလွယ်တကူပြုနှုတ်ကြရတာ။ဗဇက်ကလွတ်ခနဲ့လွတ်ခနဲ့ပဲပြောလိုက်လို့တတ်ကြ။သူတော်ဘာမကောင်းကြောင်းလေးဆိုလေလွတ်ခနဲ့ပြောလိုက်လို့တတ်ကြတာပဲ။ကောင်းတဲ့ကြောင်းလားချက်ချင်းလွယ်တကူပြောမိရင်လည်းမကောင်းတာဆိုတော့လွတ်ခနဲ့။ညီမလို့ပြောတာနော်။မင်းမလို့ပြောတာနော်။ဘယ်သူမှမပြောနဲ့နော်။မပြောကြဘူးလား။အဲ့ဒါကိုချင်းချင်းတို့တွေနဲ့ကြည့်ပြီးတော့ဘယ်သူမှမပြောနဲ့တော့လက်တို့ပြီးတော့ပြောနေတယ်ပဲ။အကုသိုလ်ကလည်းဒါပေမဲ့ပြောတဲ့အချင်းချင်းချင်းခါနဲ့ဖြစ်ဖြစ်ပေါ်ပေါ်တော့မူတည်တာပေါ့ဆိုတော့လူတယောက်ကသူများပြန်သူများပြန်ချီးပြီးရင်ဘယ်တော့မှပြန်မပေးတတ်ဘူးအဲ့ဒီလိုလူတို့ကကိုယ်တကယ်ရဲ့စီကပတ်စံချီးလို့လုံနေတယ်ဆိုတော့ကိုယ်ကကိုယ်တကယ်ရဲ့ပတ်စံမအောင်တော့လို့ခမင်းတော့မချီးနဲ့သူကပတ်စံချီးပြီးဘယ်တော့မှပြန်မပေးတတ်ဘူးလို့သူများမကောင်းကြောင်ပြောတာကြတော့ဟိုသူများကိုချီးကန်နေတာစီရင်လို့ပြစ်ပြောရင်လို့ကဲ့ရဲ့ရှုံ့ထိုင်ရင်လို့ပြောတာမဟုတ်ဘူးကိုယ်တကယ်ရဲ့ပတ်စံပါတော့မှဆိုလို့စေတနာနဲ့ပြောတာဆိုတော့အဲ့ဒါကြတော့အကုသိုလ်ကိုရရလားစေတနာနဲ့ပြောတာအလကားနေတဲ့သူများမကောင်းကြောင့်ထိုင်ပြနေတာကြတော့အကုသိုလ်ပဲအတိဝရဆဘာလနာပေါင်းတင်တာရေဆောက်လျှောက်တာရေပွဲများပါစေဦးဇင်းတို့ရဲ့ဦးဇင်းတို့ရဲ့ဟန်တော်တွေ
고인의 야간어리 세아로 단가로리 봉인이 있으나가 베레가 남아구만 신형을 해도 시야해야 신형 베레가 남아구만 신형이야 안녕히 하시면 바바다시 마음 지마기 마음으로 시야해야 시도 지나가라로 하면 소중으로 시 무수의 장군 ဘယ်လိုအားကမစူဘယ်ပုပ်ကိုမစူလူကိုလူလူပဲမြင်တရားဓမ္မကိုတရားဓမ္မလူပဲမြင်တရားဓမ္မမိမှုရမယ်ပုပ်ကိုတရားဓမ္မမိမှုရမယ်ပုပ်ကိုလူပဲမြင်ကဲတရားမဲ့ပုပ်ကိုကဲတရားမဲ့ပုပ်ကိုလူပဲမြင်စောင့်ရှောက်ရမယ်ပုပ်ကိုစောင့်ရှောက်ရမယ်ပုပ်ကိုလူပဲမြင်လူကိုလူလူပဲမြင်ပြီးတော့စောင့်ရှောက်ရမှာပဲရသော်တဲ့ရှင်ကိုယ်တော်တိုင်ကိုပြည့်တဲ့ဓမ္မအေကိလံဆောင်ဆံကြွားတာဖြစ်နေတ
ြွပေးမှချင်ပါတယ်။ကဲပြည်ရမအရင်ဆုံးသာကြွလိုက်တဲ့အရှင်သာဏဏိကအဲ့ဒီပြည်ရမနဲ့ပေါက်ပြန်ရောလာ။အပေါက်ကြံပါဘူး။တယောက်ချင်းသွားကိုယ်ကတယောက်ပဲဆန်းကဲကိုယ်လည်းတယောက်နဲ့သွားကြွဒီလိုပဲဟုတ်ပါဘူး။ဒကာဓမ္မတွေလည်းပါတာပဲ။ကိုယ်ကဆန်းသာဆန်းကမဲ့ပုဂ္ဂိုလ်ပဲကလည်းဆွေရီလူတွေပြည်တတ်ပြီးပါတာပါ။အဲ့တော့ယဟမဝဆရာတော်ကနာရီရဲ့စိတ်တဲ့ဆရာတော်ကနာရီရဲ့လူရဲ့ဆရာတော်ကနာရီရဲ့ဘဝအနေအထားကိုနားလည်မှုလို့ပါလေ။နားလည်မှုမရှိတာကိုပဲလည်းမိတ်နေပေါ့။အတိဝနာစဘာနာနဲ့သဘောပေါက်ပါတယ်နော်။ဒါကအစ်စ်ပြောတာမဟုတ်ဘူးနော်။ကိုကိုတိုင်းလေးပဲအဲ့ဒီလိုအစ်စ်လို့မကြည့်လို့မရအောင်လို့ဒါလူညာရှင်မိုက်တော့ဘာလို့မဆိုပါဘူး။အဲ့လိုညာရှင်အစ်စ်ပြောပြီးမဲ့ပြောတဲ့လူချက်ကိုပဲအလူညာရှင်ကစိတ်တိတ်ဆိတ်ဆာကောင်းနေတာ။စိတ်သဘောထားကောင်းနေတာ။သူတို့ကလည်းဒီကိုပြတော့လုံနေတာလည်းမရှိနိုင်ဘူးလားရှိနိုင်တာပဲဒါပြောရဲလို့ဆိုတာခုနကကုစင်းကိုပြောရဲလို့မဆိုတော့ပါဘူးဘသူကမဆိုပြောတာပါအနုမယရှင်တွေကလည်းတရားတွေတကယ်လို့တရားတွေတကယ်အားထုတ်စိတ်ကောင်းကောင်းကောင်းနေမွေးမြူစိတ်ထားတွေဖြူစင်နေတဲ့ပုံစံတွေအများကြီးရှိပါတယ်ဒါကပြည့်ပိုင်ကလည်းအနုမယရှင်တွေမှတ်တဲ့တရားမနေ့ကလည်းအနုမယရှင်တွေကိုခေါ်ခဲ့တာဆိုတော့ဒီဥပမာလေးပြောရတာပေါ့လေမနေ့ကတော့မပြောခဲ့ပါဘူးအနုမယရှင်လေးကြီးပဲဖြစ်နေတာဆိုတော့အားနာချိန်လည်းမရဘူးပေါ့လေမင်္ဂလာတရား15ပါးလောက်ပြောခဲ့တယ်မှာတဏှာကြီး15ခုလောက်ပဲဆိုတော့ခုတစ်ပါးနဲ့55မိနစ်ကပြည်နေပြီကဲတော့ဆောင်းဖို့ရတော့တိုင်နေပြီးတော့စိတ်ထဲကနေဆင်ခြင်ပါစိတ်ထဲကနေဆင်ခြင်ဖို့တဲ့စကားရကလေးနှာခေါက်တော့ပြောပြမှာသူတစ်ပါးရဲ့ကိုယ်ပိုင်းအရေးကိုပြည့်မြင်ဟန်တာတဲ့ဒီမှာလူပိုင်းပြန်သူတစ်ပါးရဲ့ကိုယ်ပိုင်းအရေးကိုပြည့်မြင်ဟန်တာတဲ့သူနဲ့မပေါင်းရခြင်းဟာမင်္ဂလာပဲသူတစ်ပါးရဲ့ကိုယ်ပိုင်းခွင့်ရည်ကိုပြည့်ပင်ဟန်တာဖို့မပြုတဲ့နေဟာမင်္ဂလာဆောင်တဲ့နေဒီစကားလေးတော့ဖတ်မိပါတယ်နော်သူတစ်ပါးရဲ့ကိုယ်ပိုင်ခွင့်ရည်ပြည့်ပင်ဟန်တာတဲ့သူဟာလူမိုက်သူတစ်ပါးရဲ့ကိုယ်ပိုင်ခွင့်ရည်ပြည့်ပင်ဟန်တာတဲ့သူနဲ့မပေါင်းရခြင်းဟာမင်္ဂလာသူတစ်ပါးရဲ့ကိုယ်ပိုင်ခွင့်ရည်ပြည့်ပင်ဟန်တဲ့သူနဲ့မပေါင်းရတဲ့နေကိုကိုယ်တိုင်းနဲ့သူတစ်ပါးရဲ့ကိုယ်ပိုင်ခွင့်ရည်ကိုမပိတ်ပင်မဟန်တာတဲ့နေဟာမင်္ဂလာဆောင်တဲ့နေအဲ့ဒါလေးကိုစိတ်ထဲကနေလည်း35ကတော့ဖြတ်ဖြတ်ဆင်ခြင်လိုက်ပါကြာပြီလားအာတိဝနစဘာလနာမင်္ဂလာပြုတော့နောက်မင်္ဂလာပြုတော့ပါလေနဲ့ပန္တိတာနေစနေစမှာတော့နော်ပန္တိတာနေစသေဝနာဒါကဝေကြမစတော့ပါနေတာပေါ့လူရင်ကတော့ပန္တိတာသေဝနာပေါ့ပညာရှိကိုကောင်းဖွယ်ခြင်းဟာမင်္ဂလာဒါတရိယတော့ပြောလို့ရှိရင်တော့ခိုင်းတော့တဲ့ဉာဏ်တွေမှာမင်္ဂလာ38ပါးကိုတစ်နေ့တစ်ပါးတစ်ပါးတစ်ပါးနဲ့ထိတ်ဆီးကြည့်နေမှာအများအားပါတယ်ခုတော့မတွေ့တော့ဘူးဆက်သွားမင်္ဂလာရတာလေးမြင်ပြီးတော့ထိတ်ဖို့ကောင်းတယ်တရားနာပြတဲ့တွေကမဖတ်လို့သမို့ဖတ်ပြီးတော့လည်းမကျင့်လို့လည်းမထည့်သွားတော့မပြောတတ်တော့ဘူးနော်မင်္ဂလာရတဲ့မင်္ဂလာတရားလေးတွေဖတ်ဖတ်တယ်လို့ကဖတ်မှာပေါ့ကျင့်တယ်လို့ကကျင့်မှာပေါ့နေတိုင်းရတာလေးတွေပါနေတာကောင်းပါတယ်ပဏိတာနဲ့စာသေဝနာပညာရှိတွေကကောင်းကင်ခြင်းဟာမင်္ဂလာတွေဘယ်လိုဘုက္ခုပညာရှိလဲဆိုရင်တော့ခုနဘာသာရဲ့ဆန့်ကျင်ဘက်ပါပဲကောင်းတဲ့အလုပ်လုပ်တဲ့သူကောင်းတဲ့အပြောပြောတဲ့သူကောင်းတဲ့အကျင့်ကျန်တဲ့သူကာယတုစရိုက်ဝစီတုစရိုက်မနောတုစရိုက်ပေါ့ဒါကတော့သာသံပိဒံနဲ့ဘာသာရေးဆန်ဆန်ကျန်ဆန်ဆန်ပြောတဲ့စကားအဲ့ဒါကောင်းတဲ့အလုပ်ကောင်းတဲ့အပြောကောင်းတဲ့အကျင့်ဆိုတာတွေကလည်းအများကြီးရှိကြဆိုတော့အဲ့ဒီထက်ကတစ်ခုကိုနမူနာဆွဲထုတ်မယ်ဆိုရင်ခုနဘာသာရေးဆန့်ကျင်ဘက်ကိုပဲဆက်လုပ်မယ်ဆိုတော့သူတို့ဘာရဲ့ကိုယ်ပိုင်ခွင့်ရေးကိုမပိတ်ပင်မဟာတာတဲ့သူဟာပညာရှိပေါ့
အဲ့ဒါတော့ခုနဘာလာရဲ့စံကျင်အနေနဲ့အဓိပ္ပာယ်သိပြီလားဆိုတော့မပြောတော့ဘူးပဏိတရဲ့အကျဉ်းသက်သက်ပြောမယ်ဆိုရင်တော့နားလည်မှုရှိတဲ့လူကပညာရှိတယ်ကိုကိုကိုလည်းနားလည်မှုရှိတဲ့လူသူတစ်ပါးပေါ်လည်းနားလည်မှုရှိတဲ့လူကပညာရှိတယ်ဒါကတော့ကောင်းစဉ်ကွဲနေတဲ့တိကျပြောတာတော့မဟုတ်တော့ပဏိတရဆိုတဲ့ဗာတိစတုံတန်းရင်ကပညာရှိပညာရှိဆိုတော့ပညာကိုလည်းပဲခွန်နိုင်တာပညာဆိုတဲ့ဗာတိစတုံမြင့်မြတ်လို့ဘာသာပြန်တော့မလို့ပြန်ရတော့ wisdom လို့လည်းပြန်ရတယ်နော်နောက်ဘယ်လိုလဲညာပြီ wisdom ကြတော့လည်းစဉ်းမြင်သွားတာပေါ့နောက်တတိယဘာသာပြန်ရတော့ understanding လို့လည်းဘာသာပြန်တာ understanding ဆိုတော့သိကြပါတယ်နားလည်မှုပညာရှိတဲ့ဆိုတာနားလည်မှုရှိတာဒါပန္တိတာမှာဗါတယ်ပန္တာဆိုတဲ့စကားလုံးလေးကိုတိုင်းရဘာသာပြန်တာပါနားလည်မှုရှိတဲ့ကပညာရှိနားလည်မှုမရှိတဲ့ကပညာမရှိတဲ့လူပဲဘွယ်ဒီဒီဂရီတွေရရတော့ကြပါတက္ကသိုလ်ကောင်းများစွာကောလိပ်ကောင်းများစွာကဘွယ်ဒီတတိယနိုင်ငံကြီးရှိရှိနဲ့ရနေတော့ကြားစမ်းပါစေကိုကိုကိုလည်းနားလည်မှုမရှိသူတော်ဘာပေါ်လဲနားလည်မှုမရှိတဲ့ကပညာရှိမှာပါပညာတက်တော့ချင်းချင်းချင်းနဲ့ပညာရှိတော့မရှိပါဘူးပညာရတဲ့ပညာရှိတဲ့လူတွေပညာကြပညာရှိပညာရှိသုံးမျိုးပေါ်ရမှာပေါ့လေအဲ့ဒါတွေတော့ခွဲမနေတော့အာဒီဝနစာဘာလာနဲ့ကိုဟိုအကျယ်ချက်ကြီးစဉ်းစားတာကျယ်ချက်ပြန်နိုင်ပြလိုက်တယ်ကျန်တာတွေကြတော့တူပဲချုံတော့တယ်အေးစတိပြောမယ်အများကြီးပြောပြတာအေးစတိပြောဘာလာခတ်သက်သူပြောတာအဲ့ဒါအေးစတိပဲသုံးသစ်စာမင်္ဂလာပါတို့ညာတော့ပေါ့တော့နော်နားလည်မှုရှိတဲ့ကပညာရှိတယ်။ဒါဖြင့်နားလည်မှုရှိတဲ့တွေပေါ့မတာကမင်္ဂလာ။နားလည်မှုရှိတဲ့တွေပေါ့မတဲ့နေတာမင်္ဂလာရှိတဲ့နေ။သူမှလည်းသူနာလည်းပဲသုံးစင်ပေါ့။ပညာရှိပုဂ္ဂိုလ်လည်းပေါ့မတယ်။ပညာရှိပုဂ္ဂိုလ်ရဲ့ကောင်းမြတ်တဲ့လက္ခဏာတွေကိုလည်းပေါ့ရမယ်။ပုဂ္ဂိုလ်တိုင်းလည်းပညာရှိဖြစ်အောင်ကြိုးစားရမယ်။နားလည်မှုရှိတဲ့တွေပေါ့ရတယ်ပဋ္ဌာန်းစိတ်စီးရင်တာ။ဒီနေ့ကတော့ဒီမှာမင်္ဂလာဆောင်တဲ့နေ့မင်္ဂလာဆောင်တဲ့ခန္ဓာမှာလည်းဖောကရဆိုအဲ့ဒီမှာဟောပေါ့လေအဲ့ဒီမှာအေးတန်းမလွဲမဆန်တာဤကဆက်ဆံတာကတော့စည်းမောင်းတာပေါ့အိမ်တော်ရှိတဲ့ပုဂ္ဂိုလ်တွေဆိုရင်ပေါ့မိဘနဲ့သားသမီးဒါကတော့ဘယ်လိုမှကိုရှောင်မရဘူးတယောက်တည်းနေတဲ့ပုဂ္ဂိုလ်တွေကလည်းပဲယူပေါ့တယောက်တည်းနေတဲ့ပုဂ္ဂိုလ်လည်းပဲတပည့်တွေတော့မရှိရဘူးလားအဲ့တော့ဆရာနဲ့လည်းပေါ့အခြေခံကြဆုံးလူ့အဖွဲ့အစည်းဒီမှုပုံစံရဲ့ညမစင်တော့ဇနီးခင်မုန်းမိဘနဲ့သားသမီးဆရာနဲ့တပည့်ဒီသုံးပါးအထက်ကပဲပြီးတော့မှနည်းနည်းဆက်ဆက်ရတဲ့လူရှင်တဲ့အလုပ်တော့မှပြီးတော့မှမိတ်ဆွေချင်းချင်းပေါ့ဒီလူဝက်စီ၅မျိုးကအထက်ကြတာပါပဲဘယ်တရားတော့ဘယ်ချက်လက်ကိုဒီ၅ခုနဲ့ရှင်ပြီးတော့စဉ်းစားရမှာပဲနားလည်မှုရှိနားလည်မှုဖြစ်စေခုနကပြောခဲ့တာနဲ့ဆက်ဆက်ပြီးနားသဘောပေါက်နေရတာပါပဲဘာလာရဲ့လက္ခဏာမှလည်းသူတစ်ပါးရဲ့ကိုယ်ပိုင်ခွင့်ရေးကိုပြင့်ပြင်ဟန်တာတဲ့ဆိုတော့နားလည်မှုရှိလို့လားမရှိလို့လားမရှိဘူးနားလည်မှုဆိုတော့ဘာတွေရှိရမှာလဲဆိုရင်နားလည်မှုတွေကမျိုးစားတွေအကုန်လုံးမကုန်နိုင်တော့ဘူးသူတစ်ပါးရဲ့လုပ်ငန်းအလုပ်ကိုလည်းနားလည်မှုရှိရမယ်သူတစ်ပါးရဲ့ခံစားချက်ကိုလည်းနားလည်မှုရှိရမယ်သူတစ်ပါးရဲ့ပညာကိုလည်းနားလည်မှုရှိရမယ်သူတစ်ပါးရဲ့အတွေးခေါ်ယူဆမှုလည်းနားလည်မှုရှိရမယ်ကိုယ်တွေးပေါ်ယူဆတဲ့မတူညီတိုင်းအပြစ်ပြောလို့ဖြစ်ပါမလားအချင်းလေးတိတ်ချလို့လည်းဖြစ်နိုင်ပါဘူးလူတိုင်းလူတိုင်းမှာကိုယ်တင်ညာတဲ့ကိုယ်ပဲကိုယ်တင်ညာအစံတန်းတဲ့ကိုယ်ပဲသူ့အတင်ညာရှိသလားသူ့အစံတန်းရှိသလားပဲသူ့တွေးခေါ်တယ်မှာပေါ့သူ့ယူဆတာမှာပေါ့အဲ့ဒါကိုယ်တွေးပေါ်ယူဆတဲ့မတူညီကောင်းလားဆိုပြီးတော့အပြစ်ပြောမယ်အချင်းသေးမယ်ခဲ့ရရှုံ့ရမယ်ဆိုရင်လူမဖြစ်သွားမှာပဲအဲ့လိုနဲ့ပေါင်းမမယ်ဆိုရင်လည်းစစ်စစ်ရတာပဲသူတို့ဘာရဲ့ခံစားချက်တွေလဲနားလည်မှုရှိရမှာလေကိုယ်စိတ်မြင့်ကြတဲ့ကိစ္စသူတို့ဘာကစိတ်ညစ်နေဆိုဒါလိမ့်နဲ့စိတ်ညစ်ရလို့လို့ဒါလိမ့်နဲ့ဝမ်းနေကြတယ်လို့ ਨੇ တစ်ဖက်သားရဲ့ခံစားချက်ကိုမစာမနာနဲ့အပြစ်မပြောသင့်ဘူးလူတယောက်ရဲ့ခံစားချက်ချင်းတူရဲ့လားအတူကိုယ်ဝမ်းမနေတဲ့ကိစ္စသူတို့ဘာဝမ်းနေချင်ဝမ်းနေမှာကိုယ်ဝမ်းမသာတဲ့ကိစ္စသူတို့ဘာဝမ်းသာချင်ဝမ်းသာမှာဒါမျက်ဝမ်းသာနေရလားဆိုပြီးမျက်စောင်းထိုးပြီးတော့အပြစ်ပြောလို့ဖြစ်တယ်ကိုယ်ဝမ်းမသာနေမယ်သူဝမ်းသာချင်တာသူတို့ရဲ့ခံစားချက်တွေနားလည်မှုရပါတယ်။ခြေကနေချင်းရေးကြတတ်တဲ့လူလေးရှိတယ်။ခြေကနေချင်းကိုယ်ပြန်ရင်ရေးရင်ပြလိုက်တာ။ဘာညာနဲ့ပြပြောရင်နားလည်မှုရှိတာပေါ့
အဲ့ဒါနားလည်လို့ရှိတဲ့သူဟာပညာရှိမဟုတ်ပါဘူးအဲ့ဒီပုဂ္ဂိုလ်နဲ့ပေါင်းရလို့ရှိရင်စိတ်ဆင်းရဲနားလည်လို့ရှိတဲ့သူလည်းပေါင်းရတယ်အမတန်စိတ်ချမ်းသာတာပဲဒီလိုယူဆမလို့စိတ်တဲ့ခြေကလည်းလူရဲ့ခြေကလည်းခုမှအမှားလေးတစ်ခုရှိပါတယ်ဒီအမှားလေးကိုကိုယ်နဲ့အမြဲတမ်းချစ်တွေ့ပတ်သက်နေတဲ့ပုဂ္ဂိုလ်ကနားလည်လို့ရှိရှိနဲ့အပြစ်မပြောဘူးခွန့်ထုတ်လိုက်တယ်မသိရင်ဆောင်းလိုက်တဲ့ဆိုဘလောက်များစိတ်ချမ်းသာကြသူမသိညာဆိုတော့ကိုကတူပြီးတော့ဒီပြည့်ကျူးတော်မှာကိုမှလည်းကိုပိုင်းသိတရားကိုပိုင်းသိကိုရှိတယ်စိတ်ကောင်းလို့ကောင်းရှိတယ်သိတရားရှိတယ်ဆိုရင်ဟောဒီလိုပြည့်တော်ကနားမကျွတ်တော့ဘူးသူငါဒီပြည့်ကျူးတော်ကမသိပဲမနေငါဒီမှားလေးမှားတာသူမသိပဲမနေပါဘူးသိကိုသိတယ်သိပေမဲ့သူနားလည်းပေးတယ်ခွန့်ထုတ်ပေးတယ်မသိညာဆောင်ပေးတယ်ငါဘာမှမပြောဘူးကျေးဇူးတင်လိုက်တာသူကလည်းဘုံဘောတော့ကိုကိုယ်တိုင်လည်းကိုကိုယ်ကိုဆင်ခြင်တဲ့စိတ်ဖြစ်သွားတယ်ကိုယ်မှာတူကျွလို့ပြတဲ့ကောင်ကကိုယ့်ကိုပြစ်မပြောပဲနဲ့နားလိုက်ပြတဲ့ဆိုကိုစိတ်မချမ်းသာဘူး။အဲ့ဒါကကိုကကိုချင်းစာကြည့်တော့သူတော်ဘာကိုနဲ့ချင်းပြဆက်ဆက်နေတဲ့ပုဂ္ဂိုလ်အမှားတူကျွလို့ပြတဲ့ပြစ်တူကျွလို့ပြတဲ့ဆိုကိုကလည်းနားလိုက်မှုပေးပြီးတော့ခွတ်လို့ပြီးတော့နေရာကပြစ်မပြောဘူး။မကဲ့ရဲ့မရှုံချဘူးဆိုရင်ကိုနဲ့ပတ်သက်ပေါင်းတဲ့ပုဂ္ဂိုလ်စိတ်ချမ်းသာပါဘူး။ကိုလည်းပဲနားလိုက်မှုရှိတဲ့အတွက်ပညာရှိဖြစ်သွားတယ်။ပညာရှိဆိုလို့ဟိုကောင်းမှမှသူများအခွင့်အရေးပေးပြီးတော့အစနဲ့စထောင်ထားတဲ့ပုဂ္ဂိုလ်မျိုးခေါ်တာမဟုတ်တော့ပညာရှိပညာရှိဆိုလို့လေဝရဒီဒီများကြီးကြားတဲ့ပုဂ္ဂိုလ်ပညာရှိခေါ်တာမဟုတ်နားလည်းမရှိရင်ပညာရှိဘာလေးတန်းတော့မအောင်နဲ့ဟိုနှိမ့်ချပြောတာမဟုတ်ပေါ်တော့လေးတန်းမအောင်နဲ့တဲ့တုတ်တဲ့တယောက်ကြိုတဲ့တယောက်ကလည်းလေနားလည်းမရှိတဲ့ဆိုရင်ပညာရှိမဖြစ်နိုင်ဘူးနော်ဝရဒီလည်းများကြီးကြားထားတဲ့ကုမ္ပဏီပိုင်ရှင်ကုမ္ပဏီတွေလည်းပါတယ်နဲ့မိဘကလည်းချမ်းသာလို့ဖြစ်ဖြစ်ဒါမှမဟုတ်ကိုယ်ကိုယ်တိုင်ဆောင်းဆက်ကြည့်ကြိုးစားလို့ပဲဖြစ်ဖြစ်ပညာတွေရန်ကြံရန်ကိုတော်ရန်ကိုချက်မြက်တဲ့ချမ်းသာကြွယ်ဝတဲ့တတိမကြီးဖြစ်နေပေမဲ့ကိုသားသမီးပေါ်မှာကိုဇနီးပြမပေါ်မှာကိုမိတ်ဆွေပေါင်းတဲ့တကယ်ချင်းဒီပေါ်မှာနားလည်မှုမရှိဘူးဆိုရင်ကိုဘာအတတ်ပညာမှမတက်တဲ့ဒိဋ္ဌနာမအောင်တဲ့စင်စင်ရဲရဲရုပ်ကံထုတ်ချရတဲ့အကျိုးတွေမှလည်းပဲရုပ်ကံမှလည်းကသူနဲ့ဆက်ဆက်တဲ့ပုဂ္ဂိုလ်ဒီပေါ်မှာနားလည်မှုရှိတယ်ဆိုရင်သူကပညာရှိတဲ့ကျိုးတွေမှလည်းပညာရှိတယ်ကျိုးတွေမှလည်းပညာရှိတယ်ပညာရှိရတဲ့ဘောနားလည်းတော့နားလည်းမရှိမှပညာရှိလို့ခေါ်ရတယ်အဲ့တော့ကိုယ်နဲ့မြဲမြတ်ပေါင်းသိနေတဲ့ပုဂ္ဂိုလ်ကနားလည်းမရှိဘူးရှင်းနေလို့လောကမှာပေါင်းလို့ဆိုတဲ့မရှိရဘူးမလွဲတာတော့ပေါင်းခိုင်းတာတော့နားလည်းမရှိအောင်ကပြုပြင်ပေးလို့ရှိတာလေနားလည်းမရှိတဲ့ပုဂ္ဂိုလ်နဲ့ပြုလို့ပေါင်းခဲ့ရဆိုရင်သူ့ရဲ့နားလည်းမရှိတဲ့သူ့ရဲ့ခွန့်ထုတ်တတ်တဲ့သူတော်ကောင်းတက်ပြီးတော့ကွာအတူတူပါလေ။ဟောသူ့မနာရတဲ့နဲ့ဒေါသဖြစ်စရာအခြေအနေမျိုးတော့ကြုံလာတာမှဒေါသမထွက်ဘူး။ခွင့်မလွတ်နိုင်တဲ့ကိစ္စတွေကြီးကြုံလာတော့မှသူခွန့်ထုတ်နိုင်တယ်။ကောင်းလိုက်တာကောင်းလိုက်တာ။ငါလည်းပဲသူ့လိုနားလည်းမရှိအောင်ကြိုးစားတယ်။ငါလည်းသူ့လိုခွန့်ထုတ်အောင်ကြိုးစားမယ်။ကိုယ်နဲ့ပေါင်းနေရတဲ့နားလည်းမရှိတဲ့သူ့ရဲ့နားလည်းမရှိတဲ့တက်ကလေးကိုသူ့မယူတဲ့မူလား။ပါမယ်ပညာရှိတဲ့ပေါင်းရဲ့ဒုတိယမြောက်ကိုဆင့်တာဒုတိယဆင့်တာအဲ့ဒီပညာရှိရဲ့အဲ့ဒီနားလည်မှုရှိသူရဲ့နားလည်မှုရှိတဲ့တက်ကလေးကိုဥယူရမှာမိတ်တွေဥယူရမှာပေါ့ကိုယ်နဲ့ပေါင်းတဲ့ပုဂ္ဂိုလ်ကနားလည်မှုရှိသည်ဖြစ်စေမရှိသည်ဖြစ်စေနားလည်မှုရှိတဲ့ပေါင်းရသည်ဖြစ်စေမပေါင်းရသည်ဖြစ်စေကိုယ်ကိုယ်တိုင်ကကိုယ့်ကိုယ်ကိုနားလည်မှုရှိအောင်ကြိုးစားနေရဆိုရင်လေဒါကိုယ့်ကိုယ်တိုင်ကိုယ်ကိုယ်တိုင်ပညာရှိဖြစ်နေတာပါမင်္ဂလာရှိနေတာပါပဲမင်္ဂလာဆောင်းနေတာပါပဲမင်္ဂလာဆောင်းနေလို့စမ်းထွက်တဲ့အခြေအနေပေါ့နော်မင်္ဂလာဓာရဏဆိုတဲ့ပါဠိလေးရှိတာပဲမင်္ဂလာဓာရဏဆိုတာမင်္ဂလာကိုဓာရဏဆိုတာဆောင်းတာပါအင်းမင်္ဂလာတရားကိုကျင့်ဆောင်နေတာလို့ပဲမင်္ဂလာဓာရဏပါဠိလိုပြောရမယ်နဲ့မြမလူပဲမင်္ဂလာဆောင်းတဲ့နေ့လို့ပြောနေတာပါအဲ့တော့နားလည်လို့ရှိပါဥစဉ်တော့ကံမြင်မှာဟောခဲ့ရတဲ့တရားတပုတ်မှလည်းပါဖို့ပါတယ်။နားလည်းမရှိရမယ်ဆိုတဲ့အကြောင်းလေ။ဥစဉ်တော့ကဘယ်နဲ့ပုံကြီးလည်းမဟုတ်ဘူး။ယရိယာပုံကြီးလည်းမဟုတ်ဘူး။ဘယ်နဲ့ယရိယာမှမပေးတတ်ပါဘူး။ဒါပေမဲ့လို့ဒီပြည့်တဲ့စည်းမောင်နဲ့ဆင်မပြေဘူးဖြစ်ရယရိယာလေးပေးပါ။တပိတော့ဒီဘနဲ့သာသမီအိမ်တို့ရဲ့ဆင်မပြေဘူးဖြစ်ရယရိယာလေးပေးပါ။တပိတော့မိစေပေါင်းတဲ့နေနဲ့ဆင်မပြေဘူးဖြစ်ရတပိတော့အလုပ်ကမှဆင်မပြေဘူးဖြစ်ရယရိယာလေးကယရိယာလေးတစ်ခုတော့ပေးခြင်းတယ်။ဘယ်နဲ့နေတော့မဟုတ်ပါဘူး။ပစ္စုပန်တရားဒီပေါ့ဒီချိန်မှာနားနဲ့သိပြီဆိုရင်သာသာပါတဲ့အချင်းတနည်းကိုးကောင်းနားထောင်ပါရတရားလည်းဒီချိန်မှာနားနဲ့သိပြီဆိုတော့ကြားတော့ကြားမှုတယ်မလား
ားသားလေးတွေတခြားနားထောင်ကြည့်ပါတခြားနားထောင်တယ်တခြားနားထောင်တယ်ဆိုတော့အာယံကိုခံစားရုံနဲ့နားထောင်ရတော့ကိလေသာဖြစ်မှာပေါ့စကလုံးလေးတွေတခြားနားထောင်တယ်စကလုံးလေးကိုတခြားနားထောင်ပြီးတော့ကြည်ညာနေဆိုရင်တော့လောကီလောကုတ္တရာအကျိုးရှိနိုင်တာပဲဒီတော့စိတ်ထဲမှာသုံးပေါက်လောက်ခံလို့သွန်းလိုက်ပေါ့နားလည်းမရှိနေဘူးလားပညာရှိတယ်နားလည်းမရှိတဲ့နဲ့ပေါင်းရတာဟာမင်္ဂလာပဲနားလည်းမရှိတဲ့နဲ့ပေါင်းရတဲ့နည်းကိုကိုယ်တိုင်နားလည်းမရှိတဲ့နည်းဟာမင်္ဂလာဆောင်တဲ့နည်းစိတ်ထဲကနေလုံးလုံးကြည့်လိုက်ပေါ့သူရေးတော့ကျွန်တော်အကြံခံလုပ်တဲ့အတွက်တော့မထင်နဲ့ပေါ့နော်ဟုတ်လားအကြံခံလေးလည်းတော်တော်ပါတာပေါ့ဟုတ်လားဒါကြောင့်ကြီးပြောတာဆောင်းကလည်းမတိုင်ဆောင်းကလည်းမဆိုးခိုင်းဆိုတော့တက်တက်ဆိုတော့မတက်တာဘူးလေအဲကြောင့်ခဏလေးနားပြီးတော့ရေးသေးတော့ငယ်တော့စဉ်းစားလိုက်လို့ပြောတာမှန်လည်းမှန်ပြီစီကျွန်တော်ပြောတာပါတစ်ချက်ကတစ်ချက်ပြတ်ပေါ့နော်တတိယကြောင့်မင်္ဂလာကပါတယ်ရောဥစားစားပူဇာနေရပူဇာနေရလို့ပဲပူဇနေရတာပေါ့နော်။ဟိုပါဠိတရားကြီးနဲ့တိတိယယဖတ်မယ်ဆိုတော့ပူဇာစာပူဇနေရနာဇာနေနေလို့စနေတွေ့ဖတ်ပါပူဇာစာပူဇနေရဆရာမြတ်အတိပယ်ပါတယ်လေ။ပူဇော်ထိုက်တယ်လို့ပူဇော်ခြင်းဟာမင်္ဂလာပဲ။ပူဇော်ထိုက်တယ်ဆိုတာသူတို့ပြောတာနော်။မင်္ဂလာဒီတစ်ထည့်လုံးမင်္ဂလာတို့ကြည့်ပေါ်တာကောင်းပါတယ်နော်။ဒီတဲ့လည်းမဟုတ်ပါဘူးတက်တလို့မင်္ဂလာတို့ပြောခေါ်တာပါပါလေပူဇော်ထိုက်တဲ့သူဆိုတာငယ်ငယ်တုန်းကသင်ခဲ့တာတွေကတော့ဘုရားတရားတန်တာမိဘဆရာတန်ပူဇော်ထိုက်တဲ့ပုဂ္ဂိုလ်၅မျိုးဆိုပြီးပြောနေရှိတာအဲ့ဒါတွေကတော့သိပြီးသားဆိုတော့မပြောတော့ဘူးပူဇော်ထိုက်တဲ့ပုဂ္ဂိုလ်ကိုပူဇော်ခြင်းဟာမင်္ဂလာဆိုတဲ့သဘောမျိုးပဲသူရဲ့အထိပ္ပယ်အထိပ္ပယ်တစ်မျိုးပေါ့လေသူရဲ့အထိပ္ပယ်မှာအကျုံးဝင်တဲ့အထိပ္ပယ်တစ်ခုနေတယ်ဥစ္စာတော့ဒီနေ့မှတ်သားဖို့ပြောရမယ်ဆိုရင်အရေးချင်းရှိတဲ့သူကိုအားပေးခြင်းဟာမင်္ဂလာပဲအရေးချင်းရှိတဲ့သူကိုအရေးချင်းအားလျော့စွာထိုက်ထိုက်တန်တန်အားပေးတာဂုဏ်ပြုတာဟာပူဇာစပူဇာနေရတယ်ပါဠိစကားလုံးဓာတ်ရိုက်တော့မဟုတ်တော့ဓာတ်ရိုက်မဟုတ်ပေမဲ့အဲ့ဒီစကားလုံးကထွက်ပေါ်လာတဲ့အထိပ္ပယ်ပါပူဇာစာပူဇနေရတာမြမလို့ပြောရတယ်အရင်ချင်းရှိတဲ့သူကိုအားပေးခြင်းဟာမင်္ဂလာပဲပူဇော်ထိုက်တယ်ပူဇော်ထိုက်တဲ့ဆက်စကားမှာပူဇော်ဆိုတဲ့စကားလုံးထဲထိုက်ဆိုတဲ့စကားလုံးကအဓိကပဲပူဇော်ဆိုတာကချက်ချင်းနဲ့ပြောတာပူဇော်ထိုက်တယ်ဂုဏ်ပြုထိုက်တယ်အားပေးထိုက်တယ်ကုညီထိုက်တယ်ဆန့်ကျင်ထိုက်တယ်ချစ်ခင်ထိုက်တယ်မျက်နှာထိုက်တယ်ဒီအထိပ္ပယ်ကအကုန်လုံးပါပါတယ်ပူဇော်ပူဇော်စတဲ့စကလုံးလေးတွေရှက်မထားနဲ့ပါဠိစကလုံးတည်းကပူဇော်ခေါ်တယ်အဲ့တော့ပူဇော်ထိုက်တယ်ပူဇော်ဖို့အတွက်ထိုက်တယ်ဆိုတာဘာဖြစ်လို့ထိုက်တာလဲအရေးချင်းရှိလို့ထိုက်တာပူဇော်ထိုက်တယ်ဆိုတာပူဇော်အပူဇော်ခံပူဇော်မှုနဲ့ထိုက်တယ်အရေးချင်းရှိတယ်လို့ပြောတာအရေးချင်းမရှိလို့ပူဇော်ထိုက်တယ်လို့ပြောလို့ရပါမလားမရဘူးပူဇော်ပူဇော်ထိုက်ဆိုတဲ့စကားလုံးရဲ့ပူဇော်ခြင်းဆိုတဲ့စကားလုံးရဲ့ဒီမှာစကားလုံးနှလုံးရှိတာပေါ့တစ်လုံးချင်းခံစားပြီးချက်ချင်းပြောမှဆိုတော့ညာကြီးလေပူဇော်ထိုက်တဲ့သူကိုပူဇော်တာမင်္ဂလာလို့ဆိုတော့ဆန့်ကျင်ဘက်ကျင့်တယ်ကမပူဇော်ထိုက်တဲ့သူကိုမပူဇော်ထိုက်တဲ့သူကိုပူဇော်ရင်အမင်္ဂလာမပူဇော်ထိုက်တဲ့သူကိုသွားပြီးတော့ပူဇော်ရင်တော့မင်္ဂလာမရှိဘူးမင်္ဂလာဆောင်တယ်လို့မခေါ်တော့ဘူးတခြားစကားလုံးနဲ့ကြွရင်တော့ချက်တည်းမရှိဘူးချက်တည်းတုံးနေတာပေါ့အရေးချင်းရှိတဲ့သူကိုအားပေးရတယ်။အရေးချင်းမရှိတဲ့သူကိုသွားပြီးတော့အားမပေးဘူး။ယေဇာဗျာပူဇော်သူခံတတ်တယ်ဆိုတာကပူဇော်ထိုက်ရတဲ့အရေးချင်းရှိတာ။ပူဇော်ထိုက်တဲ့ပုဂ္ဂိုလ်တွေထဲမှာမြတ်စွာဘုရားကမှတ်ချက်ပို့ပါပဲ။ဘာဖြစ်လို့ပူဇော်ထိုက်တယ်လဲဆိုတော့အရေးချင်းကဘယ်သူနဲ့မှနှိုင်းယှဉ်လို့မရအောင်ဖြစ်ဆုံးနေလို့။တန်တဝါဒီဘုရားတရားဝင်ဆင်းကလည်းအောင်ကြည်တည်တဲ့အရေးချင်းရှိတယ်။နိဗ္ဗာန်ကိုပို့ပေးနိုင်တဲ့အရေးချင်းရှိတယ်။လူချမ်းသာ၊လက်ချမ်းသာ၊ကောင်းရံသူကလေး၊ကောင်းကျိုးချမ်းသာကြီးရအောင်လုပ်ပေးနိုင်တဲ့အရေးအချင်းရှိတယ်။
လုပ်ပေးတဲ့ဆက်ကနိုင်ညောတော့အဖြစ်လုပ်ပေးတာပေါ့နော်။မြတ်စွာဘုရားကတော်ဝါရီရဲ့ပူဇော်တော့လုပ်ပေးလို့ရမှာပေါ့။ဘယ်လိုကုသမဲ့လိုက်တာဘယ်လိုကောင်းကျိုးဆန္ဒရတယ်လို့သင်ကြားပေးတာကကောင်းကျိုးဆန္ဒကြီးရအောင်ကောင်းကျိုးဆန္ဒကြီးရအောင်လုပ်ပေးနိုင်တဲ့အရှင်ရှင်ပါလေ။စေတုကလည်းမကြုံမဲ့စေကျိုးဆန္ဒဘယ်လိုလုပ်လို့ရှောင်ရမလဲ။အမေဒီမှာမရောက်စေချင်ဘူးမရောက်ချင်ဘူးဆိုရင်ဘလို့လို့ကိုရှင်မမယ်ဆိုပြီးတော့နိုင်ညွှန်ပေးတာလေတတဝရီစီရုပ်ကမရောက်အောင်ကဲတင်နိုင်တဲ့အရှင်ချင်းပါလေမြတ်စွာဘုရားကမိကြီးရှိလောကကြီးမရှိရလားမရှိဘူးတတဝရီကိုလူနဲ့နိုင်ငံသုံးနံသောကောင်းကျိုးချမ်းသာခြင်းရအောင်အမေဒီဘက်ကလူမြအောင်ကဲတင်နိုင်တဲ့အရှင်ချင်းရှိတဲ့အတွက်ကြောင့်ကိုလေပူဇော်ချူခံတိုက်တာအမှန်ကတော့ဥစ္စာကဒီလေကျွေးရည်ဆုံးတဲ့နေရာတော့မင်္ဂလာဆောင်မင်္ဂလာဆောင်ကြီးတဲ့မှာပိတ်ခင်တော့ကတော့ဒီတရားမူတရားဝဲမှာအရဟံဘုံတော်ကိုရှင်းပြပေးလို့ပါနှလုံးသားတော်ကြီးကအရဟံစေတီဆိုပြီးတော့လည်းဟောခဲ့ပြီးသားဒါပေမဲ့အဲ့ဒါနဲ့ပုံစံမတူအောင်စကားလုံးတွေအသုံးလုံးတွေမတူအောင်တာရကတွေမတူအောင်ဆိုတော့တစ်မျိုးပြန်ဟောမယ်အရဟံဘုံတော်ကြောင့်ကိုဟောပြီးတော့မှအရဟံဘုံတော်တစ်ပါးတည်းပဲပြီးကြဆောင်ပြီးတော့ထုတ်ပြန်လို့စေကူထားတာဒါပေမဲ့မင်္ဂလာဆောင်ကြီးကကြားပြပေါ်လာတော့တရားတဲ့တရားနာဖို့မစမ်းသားခြင်းနဲ့တည်းစိတ်ကိုအာယုခုထဲမှာပဲချခြင်းနဲ့တည်းကြောင့်ဒီတရားကိုပေါ်ပြီးတော့မယ်။ဘုမဟောရတဲ့ဒီမဟောရတဲ့ချက်ဆိုလည်းမတူပါဘူးနော်။ဘုမတလောက်ဆိုရင်ငင်္ဂလာ10ပါးလောက်ကပြီးနေပြီတနား။ခုဒီမှာနံပါတ်3မှာပဲရှိနေတယ်နော်။အရဟံပူဇော်သူကိုခံယူတော့ထိုက်တော်မြတ်စွာဘုရား။လူတွေကဂုဏ်တော်ပွားပြီးစဉ်လက်လာမှရှင်ရင်ကြတာဆိုတော့ပူဇော်သူခံနိုင်တဲ့ဆိုတဲ့ဂုဏ်တော်ပွားပြီးစဉ်နတ်တွေဓမ္မတွေကဘလို့ပူဇော်ကြရလဲလူတွေကလူမင်းနတ်မင်းတွေကဘလို့ပူဇော်ကြရလဲတသိသိကျော်တွေကဘလို့ပူဇော်ကြရလဲရှင်မင်းတွေကဘလို့ပူဇော်ကြရလဲအဲ့ဒါပဲအသိကျက်ပြီးတော့လိုက်ပွားနေတာကွက်ထက်လာမှာပေါ်ရှင်နေတာစကလုံးမှုတိချာအာယုံမဆိုင်ကြဘူးပူဇော်သူခံရတာကိုကြီးကပြောနေတာမဟုတ်ဘူးအရဟံပူဇော်သူခံထိုက်တာကိုပြောနေတာထိုက်ဆိုတဲ့စကလုံးကြီးမပေးနိုင်ပါဘူးပူဇော်သူခံထိုက်တယ်ဆိုတာပူဇော်သူခံထိုက်တဲ့အရေးချင်းကြီးရှိပါရီချင်းတည်းလို့ပြီးလိုက်ရှင်တခုချင်းသာပြောလိုက်ဘုံတော်ကိုဝါလုံးကုန်လာပြီဘုံတော်အသင်ရှင်နန္ဒကုန်ကုန်လာပါပဲအဲ့တော့ပုဇော်ပူဇာစာပူဇနေရနဲ့အရေးချင်းရှိတဲ့တွေကိုအားပေးခြင်းဟာမင်္ဂလာပါပဲကိုပါမရပါဒီရှိရှိတဲ့တွေတွေ့နေရတာပဲငွေအားနဲ့ပူဇင်းနိုင်တဲ့ဆိုပူဇင်းနိုင်ပေါ့လက်ပါနဲ့ပူဇင်းနိုင်တဲ့ဆိုပူဇင်းနိုင်ပေါ့နောက်ဆုံးဘာမှမပူဇင်းနိုင်ဘူးဆိုတော့မှချီးမွမ်းစကားတွေပြောပြီးတော့မပူဇင်းနိုင်ဘူးလားအမေပေးတယ်ကွာအမေပေးတယ်တော်တော်ရည်ချင်းရှိတာတော်တော်တော်ကကိုနဲ့ဘာမှမဆိုင်ဘူးလို့မျက်နှာလည်းမလွတ်ပါဘူးအရင်ချင်းရှိတယ်လို့တွေ့လို့ရှိရင်ကိုနဲ့ကိုအကျိုးစီးပွားနဲ့ပတ်သက်ပြီးဖြစ်စေမပတ်သက်ပြီးဖြစ်စေကိုနဲ့လည်းထိတွေ့တဲ့ဆင်းပေါ်တယ်ကိုနဲ့ပတ်သက်မှုမရှိတော့မှတစ်ခါတည်းကျတော့ရည်ချင်းရှိတာတိတိလာလာကြီးချင်ရှားနေတယ်ကိုကလည်းပဲသူရှိသူ့မှာရှိတဲ့ရည်ချင်းကိုသဘောကျကျေနပ်တယ်အားရတယ်သူ့လိုရည်ချင်းမပေါ်လဲရှိနေတယ်ဆိုရင်ကိုနဲ့မပတ်သက်တော့မှကိုယ်အဝေးမှာရှိနေတော့မှစာရင်းရေးပြီးတော့ချီကျူစကားပြောတာလို့ဖုန်းတွေလှမ်းဆက်ပြီးတော့ fax တွေလှမ်းပို့ပြီးတော့ချီကျူစကားပြောတာလို့လုပ်တယ်မလားအဲ့လိုရည်ချင်းရှိတဲ့လူကိုအားပေးတာဂုဏ်ပြုတာလို့ကမင်္ဂလာပဲပူဇော်ထိုက်တဲ့လူကိုပူဇော်တယ်မြတ်စွာဘုရားရှင်ကပူဇော်ထိုက်တယ်ပူဇော်တဲ့လူမြတ်စွာဘုရားကိုဆွမ်းသင်္ကန်းကြောင့်ရှင်ပစ္စည်းလေးပါပစ္စည်းလို့ဘုချုပ်နေတယ်လှူဒန်းပူဇော်တယ်ဒါလည်းပဲမင်္ဂလာပါပဲဒါကြတော့အားလုံးဒီလိုပြောမနေလို့အရင်ချင်းရှိတဲ့တွေကိုအားပေးတော့ဘာအကျိုးရှိသူ့အရင်ချင်းကိုမြေတော်ဖျောက်ပေးအားပေးလိုက်တော့ဥမာဆိုတော့ဆယ်တန်းမှသူချင်းများအောင်လည်းဓမ္မဟုတ်လေတခြားအတန်းတစ်ခုခုကျောင်းတစ်ခုခုကလည်းထူးထူးချွတ်ချွတ်အောင်ရင်းနေရှေ့ဆက်တက်ဖို့ငွေကြေးမတတ်နိုင်ဘူးဥပတ်တတ်နိုင်တယ်အားပေးနိုင်ဖို့ထောက်ပံ့နိုင်ဖို့အဲ့ဒါကြောင့်သူ့ရဲ့အရင်ချင်းသူ့တက်တဲ့ကြောင့်အောင်လုပ်ခွင့်ရမှာပါဘူးလားသူရဲ့ညှိုးတက်လာတဲ့ရည်ချင်းတွေနဲ့သူ့ဆွေမျိုးသူ့မိဘသူ့ဆွေမျိုးသူ့ပေါင်းဝင်ရှင်သူ့လောကသူ့အဖွဲ့အစည်းကိုအကျိုးမပြုနိုင်ဘူးလားအကျိုးပြုနိုင်တယ်ဘာမစို့ကိုအကျိုးရမှလုပ်ချင်တဲ့ဆွေပုံပရိပဲကြတော့ဘယ်လိုပြောမှာပေါ့ကိုအကျိုးကိုလုံးဝမပြောတဲ့စိတ်နဲ့စိတ်ထားကြီးကြပ်ရင်းမြတ်တဲ့ပုံပရိကြတော့ကိုအကျိုးရတာကြတာခေါင်းထဲကမချက်တော့ပါဘူးသူဟာရည်ချင်းရှိတဲ့ပုဂ္ဂိုလ်အများကြီးအထူးသဖြင့်တော့အများကြီးသေကိုရွတ်ဆောင်တဲ့ရည်ချင်းရှိတယ်ဆိုရင်တော့ပို့ပြီးတော့အားပေးရမှာလောကကြီးမှာရှိရှိနေတဲ့အရေးချင်းတွေထဲမှာအများအကျိုးတည်ဖို့ရွတ်ဆောင်နိုင်တဲ့အရေးချင်းဟာအကောင်းဆုံးအရေးချင်းပဲ။အဲဒီလိုပရိဟိတအများအကျိုးတည်ဖို့နိုင်တဲ့အရေးချင်းရှိတဲ့ပုဂ္ဂိုလ်အဲဒီပုဂ္ဂိုလ်လုပ်နေတဲ့လုပ်ငန်းတွေကိုအားပေးခြင်းဖြင့်ဒီရှိရှိတဲ့တွေကိုအားပေးပူဇော်တတ်တဲ့သူပူဇော်တယ်လို့ခေါ်ပါလေ။ကိုခေကြည့်လိုက်ပေါ့
မျက်နှာနဲ့ကြောင်းကြီးတို့ဒီဘက်နဲ့ကြောင်းကြီးတို့ပရိုက်တဲ့လုပ်ရတယ်မရှိဘူးလားအဲ့ဒါကြီးအားပြီးတာလေပူဇော်ထိုက်တဲ့သူပူဇော်တဲ့သူခေါ်တာလေတခြားခြားမြင်တာကြီးလည်းပြောလို့ရတာပေါ့နော်အရင်ချင်းရှိတဲ့သူကိုအားပြီးတော့သူ့ရဲ့အရင်ချင်းတွေကျွတ်တက်ပြီးတော့ဘုရားကသူအကျိုးပြုနိုင်တယ်အဲ့ဒါကိုကဝါသာစရာကောင်းတာပါဘူးကိုယ်အကျိုးရှိမှလုပ်ချင်တဲ့ဆိုတဲ့ပုံစံလေးတွေနဲ့ပြောရမယ်ဆိုရင်အရင်ချင်းရှိတဲ့သူကိုအားပြီးလိုက်တော့ကိုအားပေးလိုက်တဲ့ပုဂ္ဂိုလ်မှရှိတဲ့အရင်ချင်းမျိုးကိုမှလည်းကုသတာနိုင်တယ်။ခုတလောဆက်မကုသတဲ့ကတော့နောက်တစ်ချိန်ချင်းမှသူ့လိုအရင်ချင်းမျိုးတွေရှိလာနိုင်တယ်။စာတော်တဲ့ပုဂ္ဂိုလ်ပညာရှိတဲ့ပုဂ္ဂိုလ်ကိုအားပေးလိုက်တော့ဖြစ်လျာပွားဒီမှာပညာရှိတဲ့ပုဂ္ဂိုလ်စာတော်တဲ့ပုဂ္ဂိုလ်ဖြစ်နိုင်လားဖြစ်နိုင်တယ်။ဒါကတော့ကိုအကျိုးလေးကကိုအကျိုးလေးရှိတဲ့ဆိုမှလုပ်ချင်တဲ့ပုဂ္ဂိုလ်တွေကြတော့နောက်သားများများရတဲ့ကောင်းကျိုးလေးတွေတစ်ခါကတော့ပြောလိုက်ရတယ်အဲ့ဒါမှလည်းပိုလို့ရှိတာ။အဲ့ဒါကိုအပြစ်ပြောလို့မဖြစ်ပါဘူး။လောလောဆယ်ကောင်းတဲ့လူလုပ်ဖြစ်ဖို့လားအချိန်ကောင်းတယ်။ပညာတော်တဲ့အရင်ချင်းအာရုံပြုပြီးတော့အားပေးတဲ့ဆိုကိုယ်လည်းပညာတော်တဲ့အရင်ချင်းကိုပြည့်စုံလာပါလေ။တခြားတခြားအရင်ချင်းတွေလည်းအားရှိတာပေါ့လေ။ပညာတော်ပဲလို့မနာပေါ်နေကြပါဘူး။ဘုရားမြတ်စွာဘုရားယန္တရှိတဲ့ဒီကိုဆုံးလိုက်တဲ့ဆုံးတော့အားပေး။အဲ့ဒီဆုံးလိုက်တဲ့ဆုံးတော့လည်းပုဂ္ဂိုလ်လေးနဲ့ယဟန္တာဖြစ်သွားတဲ့ဆိုတဲ့ဘုသူကြီးအများကြီးကြားမှု